Let me change the dinner. As you will be very than I, Jesus. Live, Biobia. Not on the corner, they are Hobia. The charm of wow. What I say, a digger, a cheated, a chair, dear me, a chelia. Pay a dear danga, yet not Tomba. I yet not Doma, a Jew Jisui. So now, they love me, I didn't they love me too. Or superior. I'm a long way travel, the dear. Buddha the Buddha Maha Deza, Dhamada Buddha Maha Pinya, Tangata Buddha Maha Moga, Wondo, yet another Said and Kalam. The low, Yusuf. Tangata Busan Ha, Boga, Do. Tangata Tangara, Ashantu Miato, Busan, Karawat, Nature, Lesson, Moye, Shiko Busua, Chendi. Mahaboka, Do, season outside, Yerana swing with Twitter, Pomia, Chendon, Peace only my be. Solo ya vale, Piadia Tanga Yerana Doma Tema, Ayago Buzore, Sui, Gucci. Ayago Buzore Sulushi, Pinyani, Niani Jima, Tanga Buzore Swindom, Haboga, Wondor, season outside Yerana Swingway, a treaty Bomia Chindon, peace on me, I jumped up. Tanga Congo, I am Dubio, do Puravadama, Yongidima, Shika, Gugwe, Pide, Haya Jamona, Machakana, Jadia. Dia Leve, Dia Zakanwe, Ja. Tanga Sure, a Jaya, Jadifu, Kake, a John Anapioba. Tanga Yongidima, Shika, Gugwe, Suyin, Bajuya. Ratanga Sore Pusin Tan Shene Ninyude Nimyate Pusin Tan Shen Nimyat de Apostle Puesiu Tanga de Loco El Tanga Dema Damudi Tanga Paramata Tanga the music. The Moody Tanga Suraga, they have when Bidoma, Gamboanet, the Motana, and the Moody Tanga local. A cool Nessie say my mini jare, who Ponji, Tifonji Suraga. And the Moody Tanga local. At the Moody Tanga, they are low artolo. Many of Punya neighbor Mima building down there, Swan she. Pogode thought about Tagada Naga, Yahanda, Chitaja, Pogodi, Uro. Paramata Langa, the local, other Tanga, Namu. Elitanga, the new Rema, Dine Paramata Tanga. The Aya she beat it, Yahana Chibide, Shimyadi, Paramata Tanga. Ari Paramata Tanga Buzore Ludane Shiku Buzore Sui Chimane Judia Yadi Ari Dangaria Tango Dena Kanda Ro Poakanda Rasole Kajigo Jopyasi. Not the poor Valesa, Bonya, Hita, and Notara. Eri Tangari Sora, Kamu Musi, say, Dew, Jechari, Nia Chete, Dilugoro, Paramata Tanga. A Paramata Tanga, Lubogo Les of Haitian letter, Konkana Longa.
ရှင်သာရိပုတ္တရာတို့အရှင်မဟာမောက္ကလန်တို့အရှင်ကိမိလတို့အရှင်ဗတ္တိယတို့အရှင်အနုရုဒ္ဓတို့အရှင်မဂ္ဂသဗတို့အစရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်ပေါင်းများစွာတဲ့ကဘုရားရှင်ရဲ့လက်ရတော်ရအက္ကတာဝကပွဲထုကိုရစုခုရယူတဲ့အရှင်သာရိပုတ္တရာလက်ဝဲတော်ရကိုစုခုရယူတဲ့အရှင်မဟာမောက္ကလန်အဲ့ဒီအရှင်သာရိပုတ္တရာနဲ့အရှင်မဟာမောက္ကလန်တော့ဘုရားကလွဲသူတို့အမြတ်ဆုံးပဲအရှင်သာရိပုတ္တရာကတကူအရာမှာအရှင်သာရိပုတ္တရာကပညာအရာမှာဣတိတက်ပွဲရတယ်အရှင်မဟာမောက္ကလန်ကတကူတော်နေရာမှာဣတိတက်ပွဲထူရယူထားသူတို့ဒီဘက်မှာနေကြသလဲဆိုတဲ့အခါရာစကြုံမှာနေတယ်ရာစကြုံဘာလဲရာစကြုံတောင်အားလုံးကကိုရာစကြုံမြို့ဆိုတာတောင်နေပတ်လဲဝိညာဉ်နေတာအိန္ဒိယနိုင်ငံရဲ့တောင်ပိုင်းမှာရှိပြီးကပြည်နယ်ထဲမှာရှိအဲ့ဒီပြည်နယ်ထဲမှာဒီနေ့ထိကြအောင်တော့မြို့ဟောင်းနေရရှိသေးတယ်အဲ့ဒီဘုရားစကြုံကြီးကိုဘသူကအုပ်ချုပ်ဆိုးဆောင်တယ်လဲဆိုတဲ့အခါပိမိတာရမင်းကနေအုပ်ချုပ်ဆိုးဆောင်အဲ့ဒီပိမိတာရမင်းကဘုရားရှင်နဲ့ပထမဦးဆုံးစတင်ပြီးတော့တွေ့ကြတဲ့ကတော့တောတာပန်ဖြစ်သွားပြီတောတာပန်မင်းကြီးပေါ့ဗျာမင်းကြီးကတော့တော်တော်နာတောတာပန်ဖြစ်ဖို့ခက်ခဲပါလေတင်းပြည်ရဲ့စီမံနေရတယ်နဲ့ပဲဘုရားတရားတော်တော်တော်နာစိတ်ဝင်စားမှုသိမရှိဘူးဒါကြောင့်တောတာပန်ဖြစ်တယ်နဲ့အဲ့တော့ခုဗိမိတရမင်းကတော့ရစကြုတိရှင်ဘုရင်ဗိမိတရမင်းကဘုရားရှင်နဲ့တွေ့ချင်းတရားနာတောတာပန်ဖြစ်တယ်အဲ့ဒီရစကြုံမြို့မှာအောက်ချုပ်ဆူးဆောင်ရစကြုံမြို့ဆိုတာကရှိတော့ကတော့ကြီးပေါ့ရစကြုံမြို့ရဲ့ဝန်းကျင်မှာတောင်တွေရှိတယ်ကြောက်တောင်တွေရှိတယ်ဒီနေ့အထိကြောင်လည်းရှိသေးတယ်အဲ့ဒီတောင်တွေအဲ့ဒီရစကြုံမြို့ရဲ့အရှိတ်မှာကိစ္စကုတ်တောင်ပန္ဒဝတောင်ဝေဘုံလတောင်ဆိုပြီးတော့တောင်သုံးလုံးရှိတယ်အနောက်ဘက်မှာကျတော့ဣတိကိလိတောင်ဝေဘာရတောင်ဆိုပြီးနှလုံးရှိတယ်တောင်၅လုံးရှိတယ်အဲ့တော့ခုအရှင်သာရိပုတ္တရာကဘယ်မှာသတင်းသုံးလဲဆိုတော့အရှိဘက်ကတောင်တိုင်းရှိတဲ့တောင်ဆုံးမှာကိစ္စကုတ်တောင်ဆိုတာရှိတယ်အဲ့ဒီကိစ္စကုတ်တောင်ဦးဇင်းတို့လုံခဲ့ပြီးတဲ့နှစ်လောက်ကနှခါရောက်ဟုတ်တယ်နှခါရောက်ဟုတ်တယ်ကိစ္စကုတ်တောင်မှာဘုရားရှင်တရင်သုံးတော်မူတဲ့နေရာကျောင်းနေရာခုတတိရှိတယ်ကျောင်းနေရာဆိုတော့ကျောင်းတော့အကြီးမဟုတ်ပါဘူးဟိုမြောက်ဘက်ကဦးဇင်းတို့ဆောက်ထားတဲ့အကျောင်းတော်ပဲပြင်ကျောင်းတော်ပဲရှိတယ်အဲ့ဒီနေရာအမှနေရာလေးရှိအပြင်ကျောင်းတော်မကြည့်တတ်ပါဘူးဟိုခတ်သေးသေးလေးပါအဲ့ဒီနေရာမှာဘုရားရှင်ရဲ့ကျောင်းတော်ရဲ့နေရာရှိနေရာရှိတဲ့အချိန်ကကျတော့ဦးဇင်းတို့အဲ့ဒီတိတ်စကုတ်တောင်တက်ရတယ်တိတ်စကုတ်တောင်ထိုက်တဲ့မှာတော့မဟုတ်တောင်ကလမှာဒီဘက်ဆူတွေနဲ့မြောင်တွေနဲ့တောတော်တွေနဲ့မြောက်တွေလည်းရှိတယ်ဦးဇင်းတို့အဲ့ဒီနေရာရောက်ဘူးလားဘုရားရှင်ကျောင်းတော်သွားကြည့်တော့မယ့်နေရာညာဘက်ဘေးနားမှာကူနှလုံးရှိကူဆိုတာကြောက်ဆောင်ရမှာပဲအပေါ်ကြောက်တုံးကြီးအဲ့ဒီကြောက်တုံးအောင်မှာလိမ်ကူလေးသေးသေးလေးအောက်ဘက်ကတကူရှိတယ်အဲ့ဒီတကူကတော့အရှင်မဟာမောက္ကလန်တရားအထုတ်တဲ့ကူတဲ့အပေါ်ဘက်မှာတော့နည်းနည်းလေးခက်လန်းလန်းလေးတိတ်မဝေးလာဘူးတလောင်းနဲ့မြောက်ဘက်ကျောင်းလောက်ရေကာနာလောက်ရှိမှာမြောက်ဘက်ကရေတွင်းနာလောက်ရှိမှာအဲ့မှာကူတကူရှိတယ်ဝင်တက်သွားတဲ့အပေါ်လမ်းနဲ့ပေးရဲ့တောင်းတဲ့အမှအမွေးတိတ်နဲ့ဘာနာတာလေးနဲ့ပူဇော်ကြ
အဲ့ဒီနေရာကြတော့လူတွေတရားအထုချစရာကြီးစိတ်ငြိမ်တောရိတ်တောင်နေနဲ့ဆိုတော့ကြောက်ဆောင်နေနဲ့ဆိုတော့စိတ်ထဲမှာကြည်နူးတယ်တရားဝါသနာမပါတဲ့လူကြတော့ကြောက်စရာကြီးနေမှာပေါ့အဲ့ဒီနေရာကြတော့ဦးဇင်းတို့ကတော့စိတ်ကြည်နူးတယ်ဒါမဲ့တောင်တက်တဲ့လမ်းတွေကအင်္ဂတိခင်းထားပြီးတော့လေကထစ်တွေတတရရလောက်ထားပြီးပါလားအရှင်သာရိပုတ္တရာကအဲ့ဒီနေရာမှာသူ့ရဲ့ဂုဏမဲ့ကဝက်တူးလင်ကူလို့ခေါ်တယ်ဝက်တူးလင်လို့ခေါ်အဲ့ဒီမှာအရှင်သာရိပုတ္တရာမထေရမြတ်ကနေပြီးတော့အဲ့ဒီမှာအမြဲတမ်းတရင်သုံးအမြဲတမ်းတရင်သုံးတဲ့အခါဒီနေ့တော့ခါကာလမှာသူနိရောဓသမပဝင်စားတယ်ပေါ့နိရောဓသမပဝင်စားပြီးတဲ့အချိန်ကကြာတော့ဒီနေ့ငါနိရောဓသမပဝင်စားတယ်နိရောဓသမပဝင်စားလို့9 ရက်ပြည့်မြောက်လို့နိရောဓသမပကနေထလာတယ်ဆိုရင်လူတဲ့ပုဂ္ဂိုလ်တွေသူ့ကိုတစ်ခုခုလူရရင်ချက်ချင်းအကျိုးပေးသွားစေတယ်ချက်ချင်းအကျိုးပေးသွားစေအဲ့ဒါတည်တယ်ဒါနဲ့သူဘသူ့ကိုဆုံးခံကြမလဲဆိုတော့သူစိတ်ကူးကြည့်တော့တခါတော့သူ့ကိုဆုံးလူဖို့တဲ့တကောင်တက္ကလည်းမရနဲ့သွားတတိယသွားတတိယတဲ့အခါကျတော့အဲ့ဒီသူ့လင်မယားနဲ့ပါသူ့ယောက်ျားကဘယ်လိုခေါ်လဲမောင်ပုံနာလို့ခေါ်တယ်ဘယ်လိုခေါ်လဲမောင်ပုံနာဘုံပြင်ပြောနေတာမဟုတ်ဘူးတကယ်ပြောနေတာနော်တကယ်ပြောနေတာအခုစောစောနာတော့သူ့နေရာလည်းရှိသေးတယ်သူတရားအထုတ်တယ်ဝတ္တုလင်္ကူဆိုတာရှိတယ်ဥစ္စာတို့အမှနှခါထိုင်ခဲ့ဖူးတယ်အဲ့ဒီဝတ္တုလင်္ကူကနေပြီးတော့9 ရက်လုံးတော့အဲ့မှာသူကနိရောဓသမပနဲ့ဝင်စားပြီးနေနိရောဓသမပကနေထားလာတဲ့အချိန်ကကျတော့ငါဘသူချီးမြှောက်မလဲလမ်းကြည့်လိုက်တဲ့အခါကျတော့မောင်ပုံနာသူမိမကဘယ်လိုခေါ်လဲဆိုမဲအောက်တရာဘယ်လိုခေါ်လဲအဲ့ဒါဆိုမောင်ပုံနာနဲ့မဲအောက်တရာပေါ့မောင်ပုံနာနဲ့မဲအောက်တရာကအရာဆင်းရဲဒါရှင်းရဲ့ဒါမဲ့စေတနာတိုင်ကောလူရှင်းရဲ့ပဲမဲ့စေတနာမရှင်းရဘူးစေတနာတတိစေတနာလူချင်းနဲ့တန်းချင်းနဲ့ပေးချင်းနဲ့ကန်ချင်းနဲ့နည်းနည်းရှင်းလူချင်းနဲ့ဒီစိတ်တနေ့တော့အဲ့ဒီလိုသူဖလားသမဘာထလာတဲ့အခါမောင်ဘုံနာပဲရောက်လဲဆိုတဲ့အခါလမ်းကြည့်လိုက်တဲ့အချိန်လဲထုံသွားတာလဲထုံသွားတာတတိကြီးလေပေါ့သူလေတော့ပဲရှိမှလူရှင်းရဲဆိုလေရှင်းပဲလူရှင်းရဲလူပြောလို့ရမလဲဟုတ်လားအဲ့တော့လူရှင်းရဲဖြစ်တော့သူများလေထွန်တာပေါ့တတိကြီးလေတော့ထွန်နောက်တစ်ကောင်မောင်းပြီးတော့လေတော့ထွန်လေတော့ထွန်တဲ့အခါကျတော့လေထွန်တော့မယ်နွားတွေပါတက်ပြီးတော့မှထုံလို့လောက်ထုံးရှိသေးတယ်အရှင်သာရိပုတ္တရာမထေရမြတ်ကနေပြီးဝက်တူးလိန်ကူကနေရှင်းလာပြီးတဲ့နောက်အဲ့ဒီလေတော်ထဲမှာတပိတ်ပိတ်ဒီသူရှိမှလာရအဲ့လိုလည်းရက်တဲ့အချိန်ကကြတော့မောင်ပုံနာကအကင်းပါလေလူသားရှင်းရဲတယ်တွတ်တွတ်ထက်တဲ့ဉာဏ်ရှိဧကနာဒီအရှင်မြတ်ဟာငါရှိကိုရောက်လာတယ်မနဲ့အစောကြီးရှိသေးတယ်ဒီနေ့ကဒီကရောက်လာတယ်ဆိုဧကနာမျက်နာတော့မသိရသေးတော့ဘူးမျက်နာမသိရဘူးအဲ့ဒါဘာလို့မှလဲဆိုမျက်နာသိဖို့တပိုက်ကိုအရှင်သာရိပုတ္တရာရဲ့လက်ထဲကိုယူပြီးတော့မှရေကြည်ကြည်လေးခါပြီးလူလိုက်တာရေလူပြီးပြီဆိုတဲ့အချိန်ကကြတော့ရေလူလိုက်ရတဲ့အရာကိုသူစိတ်ထဲမှာအရှင်သာရိပုတ္တရာမျက်နှာကြည့်ရတယ်ကြည်နူးသွားဘာလို့ကြည်တယ်လဲဆိုရဟန္တာတွေမျက်လွှာမျက်နှာခိလေသာမရှိတော့ကြည်တာတစ်ချက်အတိညာပြည့်စုံတဲ့လူတွေရဲ့မျက်နှာကြီးကြည်လင်းတယ်တစ်ချက်အဲ့ဒီနဲ့ချက်ကြောင့်အတိညာအနေနဲ့ကြည့်မယ်ဆိုရင်အရှင်သာရိပုတ္တရာဒီဘုရားကလွှဲသူဣတိတက်ပွဲပေးထားတာအက္ကတောင်ကပွဲထုပေးထားတာပေးထားတဲ့အချိန်ကကျတော့သူ့မှာ
ဉာဏ်ပညာအရာကမ္ဘာလောကကြီးမှာ30ဘုံလုံးမှာသူ့လောက်ဖျားလွဲရင်သူ့လောက်ဉာဏ်ကြီးတဲ့လူဘယ်သူမှမရှိဘူးသူ့ထက်ဉာဏ်ကြီးတာဖျားပဲရှိတော့တယ်ဒါကြောင့်ဉာဏ်ကြီးရင်လည်းမျက်နှာကြီးတယ်ကြီးငြိမ်တယ်အိန္ဒြေနဲ့ပြည့်စုံအတွင်းနဲ့လောဘအစရှိတဲ့ကိလေသာမရှိဘူးဆိုရင်လည်းပဲကြည်လင်တဲ့တန်ရှင်းတယ်အရှင်သာရိပုတ္တရာရဲ့မျက်နှာကိုကြည့်ရတော့ကြည်ညိုစရာကြီးပေါ့မျက်နှာကြည်ညိုစရာကြီးနော်ဒါကြည်ညိုစရာကြီးဆိုတော့ရေလေးခန့်တူလိုက်ပြီးတော့ထမတူလေးတစ်ချောင်းနဲ့ဟိုတိတ်ချုံလေးမှာသွားတိုက်ဖို့တစ်ချောင်းခုတ်လိုက်တာတပူတစ်ချောင်းနဲ့ရေတပိုက်တော့ဗျာအဲ့ဒါလူလိုက်တာလူရတဲ့အရှင်ကကြတော့သူစိတ်ထဲမှာအရှမ်းကြီးကိုပျော်သွားနော်ဘာဖြစ်တတ်လဲအရင်ပြောသွားတာဘာလို့ပြောတာလဲလူရလို့ဘာလို့ပြောတာလဲလူရလို့ပြောတာဤကွာငါကုသိုလ်ထူတာဒီနေ့မနေ့တော့အရှင်သာရိပုတ္တရာငါ့ကိုတက်ချင်းတော့မလို့လာတာနဲ့တူပါရဲ့အမုန်းပြေသွားတာပဲသူစိတ်ထဲမှာဘာမှမစားဘဲနဲ့စားတာထဲရက်ကတွေ့သွားတာနော်စိတ်ထဲမှာပြောသွားတာအဲ့တော့လူရလို့ပြောတယ်ဆိုတဲ့ခံစားမှုဟာတော်တော်ခံစားနိုင်ဖို့ခက်ပါအများအပြားယူရလို့ပြောတာပဲရှိဟုတ်လားအလူဖို့များကြပြောလားဟမ်တဲ့ပုဂ္ဂိုလ်များရပြောလားဘာလဲညာလေးရရင်သူများဟိုတနေ့တည်းနောက်ဖက်ကရင်းတူးတယ်ဖောင်းတော့တကားဒီတွင်းလာတူးတဲ့အခါသူတို့ငါတူးတာသူတို့ငါတူးတော့အဲ့ဒါဘာပြောလဲဆိုတော့ဦးစင်းနဲ့လဲငယ်ငယ်တော့ရင်းနှီးနေတာပေါ့ရင်းနှီးနေတော့သူဘာပြောတော့ဆိုတော့ဒီတွင်းပြီးရင်ဒီတွင်းနေတူးလို့ပြီးတော့ဘုန်းကြီးပိုက်ဆံပြပဲဘုန်းကြီးတို့တယောက်5သိန်းဆူချိုင်ကောင်းပါအထင်ကြီးဝင်နေဟဲ့တဲ့တော့ဘုန်းကြီးငါးပြားမှမရှိဘူးလို့ဒါသူနဲ့လူထပ်လို့ဖောက်ပါတော့တာကိုရှိကငါးပြားမှမရှိဘူးရှိတယ်မရှိတာတော့တပိတော့မသိဘူးလေအကယ်၍ရှိခဲ့တယ်ဆိုရင်တယောက်5သိန်းလောက်ဆူချိုင်ဘလို့ကောင်းလဲတပိတော့စဉ်းစားလူဖို့မျောလင့်မလားယူဖို့မျောလင့်မလားယူရှင်တာရရင်ဘလို့ကောင်းလို့ရရင်ဘလို့ကောင်းလို့ဒါလူတွေမျောလင့်ချက်ပဲအဲ့တော့ဒါသဘောဝကြီးကိုစိုက်ကအတွင်းထဲမှာမွေးရပါရဲ့မတင်ရဘဲနဲ့တတ်တဲ့ဟာအခုလူပြိုတွေကြည့်ပေါ့အခုယူတရားဆံကြီးအသက်စေးရန်ဘလောက်ကောင်းလဲကောင်းလားကောင်းတော့နော်အဲ့ဒါကောင်းတော့ယူတရားဆံကြီးအသက်စေးရန်ဘလောက်ကောင်းလဲတော့တကမိုင်းတွေလည်းပဲဆွကျူးတွေလည်းပေါ်ရင်ကြီးတွေရန်ဘလောက်ကောင်းလဲနော်ကလေးမတွေလည်းမဟုတ်သေးဘူးတော့အဲ့ဒါတတိကျော်ကျွန်တော်အမေအဝတ်လှလှဝဲဝပေးဘလောက်ကောင်းလဲရရင်ပြောကြတော့လောကရဟုတ်ကရရင်မပြောဘူးလားဟဲ့ရရင်ပြောတယ်အဲ့တော့တဘဝလူစိတ်ထဲမှာလူတယောက်တည်းမဟုတ်ဘူးလူတိုင်းကရရင်ပြောကြတယ်ယူရပြောတာဒါပေမဲ့သူဆန်းတဲ့အချက်ကတချို့ကတော့ယူရရင်မပြောဘူးလူရရင်ပြောတယ်လူကရှိတယ်လူရမှပြောတယ်ယူရမယ်ဆိုရင်ရှက်တယ်လူရမယ်ဆိုရင်ပြောတယ်ဒီလိုရှိသေးတာအခုမောင်ပုံနာကြည့်ပေါ့တထည့်အိမ်မှာစားဖို့နေမပြေလဲလို့လှုပ်ရပြီမလို့လူချင်းတော့ဘာလေးနဲ့သူရှိလိုက်ရင်တော့သူ့ဖို့စားဖို့မဟုတ်လူရရင်ဘလောက်ကောင်းလဲသူများတွေကလူကြတာစီကြီးမောင်းခအလူတန်းတွေဘေးချတာတို့ဘယ်တော့မှများအဲ့လိုလူနိုင်ပါမလဲနေတိုင်းတွေးတာ
ya hola lu hola he yu mo lu ho we twi ne tu mya ni lu ne ja da shin payin ne chong ni di de kha kha nya nya ta na na ni so lu ta thi ji de le be ta nga do de ko tin nga a sa shi di do ko lu dan sat ka de lu ri lu tu mya shin ye lai ta lu ne mo pe do ma mya a lu lu wa ma le a myin nan twi ne a lu lu ho ma shi buလူဖို့မရှိတဲ့အခါကျတော့အခုအရှင်သာရိပုတ္တရာလာတဲ့အခါကျတော့ရေလေးတစ်ပိုက်လေးကတ်လို့ရတာပျော်ဘူးလားပျော်လားပျော်သွားတယ်ဘာလို့ပျော်ရတာလဲလူလို့ပျော်ရတာတပူလေးတစ်ချောင်းထမတူလေးနဲ့ခုတ်ပြီးတော့အဲ့ဒါတူလိုက်တဲ့အခါပျော်သွားငါခုနဲ့ကြတော့ကံကောင်းမိမလိုက်တော့ကုသိုလ်အများဝင်ပေးမှာပဲဟုတ်လားအေးမိမခုနဲ့သာဆုံးပုတ်လိုက်တော့မိမအမြလို့အားရပဲရင်ပေးဝင်တယ်ဒါလို့ပေါ့အဲ့ဒါနဲ့အရှင်သာရိပုတ္တရာကနေပြီးတော့ဘောပုံနာစိတ်ကြည်နာချိမြင့်ပြီးတဲ့အခါကျတော့ဆုံးခံကြွရာဇဂျုံမြုပ်တယ်ဘယ်သူကြီးဆုံးခံကြွမလဲဆိုတဲ့အခါအဲ့ဒီဘောပုံနာရဲ့အိမ်သူဖြစ်တဲ့မဲဥဒ္ဒရာရှိမှဆုံးမကြွမဲဥဒ္ဒရာဘယ်လိုလဲဆုံးဒီနေ့ဒီချိန်တော့မကြက်သေးတော့ပါဘူးငါသွားရင်လေသူ့အိမ်ကဘယ်မှာလဲကြည်တစ်ထိပ်အိမ်ကမှအဖြေရလေးဆွဲပြီးနေရတာချင်းရလုံးနော်အဲ့ဒါနဲ့အရှင်သာရိပုတ္တရာကနေပြီးတော့မှဒီအချိန်သွားရင်လေသူ့အိမ်ကသွားလို့မသိလျော်ဘူးတစ်ထိပ်အိမ်တော့ကျွင်းပါဝင်ဖို့လားလည်းကတိကောကြီးဖြစ်နေတယ်တောင်းဝင်ခံလို့မသိတယ်ဘူးဆိုတော့သူထမင်းပို့လာတဲ့အချိန်ထိစောင့်လမ်းတိုင်းနဲ့တချို့တွေ့အဲ့ထက်ဝင်ပြီးတော့ဖလားကမဝင်စားလိုက်သေးတာတရားထိုင်နေပေါ့ဆိုင်တို့နားလေပြောရရင်ဟုတ်လားတရားဝင်ထိုင်နေပြီတရားထိုင်လို့တဏှာကြီးကြောနနာရီလောက်ကြာလာတဲ့အချိန်ဒီချိန်ကတော့မဲဥဒ္ဒရာထမင်းပို့လာတော့ပြီဆိုပြူတဲ့ကြွားသွားကြွားတဲ့အခါမဲဥဒ္ဒရာကလည်းပဲသူ့လင်တော်မောင်ပုံနာအတွဲဆိုပြီးတော့ပလိန်းနေတောင်းနေထက်မှထမင်းထုတ်လေးထက်ဟင်းကျက်လေးထက်ပြီးတော့မှအဲ့ဒါလာထမင်းပို့လာသူသမီးလေးတယောက်ရှိအဲ့ဒါလည်းဥဒ္ဒရာလို့ခေါ်ဥဒ္ဒရာတော့ဘယ်နဲ့သွားတယ်တော့မသိဘူးဒီထက်မှမပါဘူးဘယ်နဲ့သွားတော့မသိဘူးစာတင်တော့တက်နေတယ်တူတယ်အဲ့ဒါတော့တက်နေတယ်တူမပါလာဘူးဒီမှာထမင်းပို့တာတယောက်တည်းပဲထမင်းပို့လာတဲ့အချိန်ကကြတော့အဲ့ဒီမှာထိုက်တဲ့ရင်စိတ်အရှင်သာရိပုတ္တရာနဲ့ဝါဆိုအကွေလေးတစ်ခုလာတူကိုယ်ကြီးပဲအရှင်သာရိပုတ္တရာကနေချင်းဝတ်တာသွားကြည့်ယူတော့ဟင်ဒီအချိန်ကြွားရင်တော့ဧကနာမြို့ထဲဝင်တော့ရှိသေးဆုံးရသေးမှာမဟုတ်ဘူးသူဆုံးတော့အရှင်ဖေဟာဆုံးကကြွားတပိတ်လေးဖွင့်တော့ပါဗျာဖွင့်ပြီးကြည့်လေဆုံးတလုံးမဟုတ်ပါဘူးငါပဲခွင့်ကြီးပဲခွင့်ကောင်းကြီးပဲလူချင်းပေမဲ့တခါတည်းလူဖို့ဝတ္ထုလက်ထက်မှာဝတ္ထုပစ္စည်းမရှိဘူးတခါတည်းကတော့အဲ့ဒီမှာလူမဲ့ဝတ္ထုပစ္စည်းရှိပေမဲ့လို့အလူခံတဲ့ပုဂ္ဂိုလ်မရှိဘူးအဲကြောင့်အလူဖြစ်မြောက်ဖို့ဆိုတာမလွယ်ဘူးအခုငါလက်ထက်မှာမောင်ပုံနာကိုထမင်းပို့လာတဲ့ထမင်းထုံလည်းပါတယ်အလူခံတဲ့ပုဂ္ဂိုလ်လည်းပဲ့ပဲလာတွေ့တယ်ငါမှလူချင်းနဲ့ဆိုင်တဲ့စေတနာပြည့်တအားလူချင်းနဲ့တအားလူချင်းနဲ့အဲ့ဒီချိန်မှာအရှင်သာရိပုတ္တရာရဲ့တပိုက်ထဲကိုလောင်းထည့်လိုက်တာလောင်းထည့်လိုက်တဲ့အချိန်ကကျတော့ထဝက်လောက်ရောက်တဲ့အခါအရှင်သာရိပုတ္တရာကနေအောင်ချဖို့ထားအောင်ဆိုတဲ့အတိတ်ပဲပေါ့လည်းနဲ့ကပြလိုက်တာမဲဥတ္တရာကခိပါတက်တဲ့ညံ့တယ်အော်ဒါတော်လို့ပြောနေတာသူထဝက်နဲ့လူခံမယ်ဆိုတဲ့အတိတ်ပဲအဲ့လိုပြောနေတဲ့အချိန်ကကျတော့အရှင်သာရိပုတ္တရာကိုရှောက်တယ်အရှင်ဘုရားတပည့်တော်မှထမင်းထုတ်လာတာနှစ်ယောက်စာမဟုတ်ပါဘုရားတယောက်စာများလေးပါဘုရားတယောက်စာများထုတ်လာတဲ့ဒီထမင်းထုတ်ကိုနှစ်ယောက်ခွဲစားမယ်ဆိုရင်ဂျန်တယောက်လဲ
အရှင်ပြေတော့မှာမဟုတ်ဘူးအရှင်ဘုရားလည်းအရှင်ပြေတော့မှာမဟုတ်ဘူးတယောက်စာမြတ်သာယူလာတဲ့ဒီသမင်းထောက်ကိုအရှင်ဘုရားအားလုံးလူခံပါဖရာတပိုက်တဲ့အကုန်လုံးထက်ဟင်းနေပါမလဲအကုန်လုံးထက်ပြီးတော့အားရပါရဥချာအိုးပြောရတယ်လေလူရတော့ပြောဘာလို့ပြောတယ်လဲလူရတော့ပြောတာတအားတူအားရပါရကြီးလူလည်းရတော့ပြောရှင်သာရိပုတ္တရာကိုဖူးနေရတာလေနဲ့ချက်တည်းရှိလိုက်တာကိလေသာကင်းအခုမှ9 ရက်လုံးလုံးဝမစားဘူးမစားပဲနဲ့နေရောဓသမပတ်မှာထားပါရတာမစားပဲနေလို့ရတယ်တော့နေရောဓသမပတ်ဝင်စားတယ်ဆိုတာဟာတခြားမဟုတ်ဘူးတရားထိုင်တဲ့အချိန်မှာစိတ်ကနိုင်ပါကိုပို့လို့ထားတာရောက်တာဒီမှာရှိတာသူတို့စိတ်ကနိုင်ပါကိုပို့ထားတော့9 ရက်လုံးမစားပဲထမင်းလည်းမစားဘူးခင်းလည်းမစားဘူးတိဝလန်းလည်းမစားဘူးနောက်ပြီးတော့ဗာလဲဆိုချင်းကြီးကျင်ငယ်လည်းမဆုံးအဲ့ဒီနေရာမှာအတိုက်ခံနဲ့နိရောဓသမပ9 ရက်မပြည့်မချင်းပယ်ပုဂ္ဂိုလ်သတ္တဝါမှမနှောက်ယှက်နိုင်စေတည်းဆိုအဲ့ဒီအချိန်မှာအဲ့ဒီပုဂ္ဂိုလ်ခန္ဓာကိုပြီးရှို့လို့တော့မလောင်ဘူးအောင်စီနော်အစာလည်းလုံးဝမစားတော့ပိတ်ချုံသွားခြင်းမရှိဘူး9 ရက်လောက်6 ရက်ပေါ့9 ရက်ဆိုတော့စားတာမဆိုင်ပေးပြီးတော့လူရဲ့တွင်းခန္ဓာကိုယ်မှာရှိတဲ့ရုပ်တရားရဲ့လည်ပတ်မှုနှုန်းတွေ6 ရက်ပဲအဲ့ဒီချက်ပို့ပြီးတော့လည်ပတ်နေတဲ့ဆွမ်းအားရှိတော့9 ရက်ဆိုတည်းအဲကြောင့်ခု6 ရက်လုံးမြောက်9 ရက်ရောက်လာတဲ့အခါကျတော့ပြန်လည်ပြီးတော့ရှင်းသန်နိုင်ဖို့အရေးအတွက်ဘာလို့လဲဆိုလူတယ်ဘာလို့လဲဟာရအဲ့ဒါဆုံးခံကြွပြီးမှစားတော့မရမှာပဲဆိုပြီးတော့အခုဆုံးခံကြွလာတဲ့အချိန်မှာရှင်သာရိပုတ္တရာမျက်နှာကြည်နေဆိုပါလို့9 ရက်လုံးပါလို့ထားတာလဲဆိုတရားထိုင်တာဘာလို့ထားတယ်လဲမထားမှထိုင်တာအဲ့လည်းမအဲ့ဘူးလျောင်းနေဘူးတိစိတ်ကဒီမှာမှမရှိတော့တာနိုင်ပါဘူးလို့ထားတာဟုတ်အဲ့ဒါကတော့ကိလေသာမရှိသူတို့မှသာလေနိုင်ပါဘူးစိတ်ပို့လို့ထားလို့ရတယ်။တာမပုဂ္ဂိုလ်ကမရဘူး။ဖူဝင်စားတယ်ဆိုတာတော့ရှိတတ်တယ်။သောတပန်လည်းသူနဲ့တန်တဲ့ဖူဝင်စားလို့ရတယ်။တက္ကရာကလည်းသူနဲ့ဖူတန်တဲ့ဖူဝင်စားလို့ရတယ်။အဲ့ဒါလည်းပဲသောတပန်တက္ကရာကလည်းသူ့ဖူနဲ့သူချမ်းသာ။ဒါပေမဲ့နိုင်ပါဘူး။သောတပန်ကတစ်ခါပဲမြင်ဖူးရုံပဲရှိတယ်။သောတပန်ဆိုတာမြင်ဖူးရုံပဲရှိတယ်။ဝင်အဲ့ဒီနေရာမှာစိတ်အမြဲတမ်းထားလို့မရဘူးနော်အဲ့ဒါတော့ဘုရားပြောတယ်ပေါ့ဟုတ်လားအခုယန္တာအရှင်မြတ်ကြီးတွေကြတော့ကိလေသာလုံးဝမရှိတော့တဲ့အတွက်သတ်ထိုက်ပြီးတော့သူတို့စိတ်ပဲမှာထားလို့ရတယ်နိုင်ပါဒီမှာထားလို့ရတယ်လေအနိဗ္ဗာန်မှာစိတ်ထားလိုက်တဲ့ဆိုကိလေသာလုံးဝမရှိတော့တဲ့အတွက်နိဗ္ဗာန်မှာစိတ်ထားတဲ့လူကဒီမှာထိုင်ပြီးတော့အခု6 ရက်လုံးမြောက်9 ရက်ရောက်တော့မလုပ်လာတာလေဆုံးခံကြွဘာလို့လဲသူမကိလေသာမရှိတဲ့အချိန်ကကျတော့သူမျက်နှာမကြည့်ဘူးလေကြည့်လားကြည့်တဲ့အခါကျတော့အားရပဲဖူးလာအမျက်နှာကြည့်တဲ့အခါကျတော့ဟူးကြည့်ယူစရာကြီးဆိုလူရတာစိတ်အားထက်ပန်တယ်ပေါ့နော်လူရတာစိတ်အားထက်ပန်တော့အခုသူလူရလို့မပြောဘူးလားပြောသလားဟာပြောသွားတယ်ဘုံဘုံကလည်းပဲလူရလို့ပြောတယ်အခုမဲ့ဥဒ္ဒရာလည်းလူရလို့ပြောဟောအဲ့ဒီအရာမျိုးဟာလူတိုင်းခံစားနိုင်ခွင့်မရှိအတိညာကြီးတဲ့သာစိတ်တနာထက်တာသူတို့မှပါလေခံစားနိုင်ခွင့်ရှိတယ်အဲ့ဒီလူရလို့ပြောတယ်ဆိုတဲ့အားရမရပြောပလိုက်တဲ့လူကဘယ်တော့မှမဆင်းရဲတော့နည်းနည်းမှတ်တာနော်လူလို့ပြောဖူးသွားပြီအလူနဲ့တအားပြောဖူးသွားရင်အဲ့ဒီလုံတိုင်းကနေအဆင်ပြေတော့မဆင်းရဲတော့သူ့ဘဝဘယ်တော့မှမဆင်းရဲလောကမှာစောစောနာနာပြောပြတယ်ဘာလဲဆိုလူရလို့ပြောတယ်ဆိုအရာမျိုးထက်ယူရလို့ပြောတာပဲခံစားလို့ရတယ်ဟုတ်လားတချို့ကျတော့အဲ့ဒီမှာကြည့်လူရလို့ပြောလိုက်တော့စီဝါဥစ္စာရှာလို့တွေ့သွားရှာလို့တွေ့သွားတဲ့ခါကျတော့ထရှာရက်လိုက်လူလို့တခါပြောလို့တခါထရှာတော့လူအမတထေးကြီးတွေ
လူသလောက်မကုန်မဲ့ဟာတွေအများကြီးရှိတယ်လူတွေညနေတာဟုတ်ဒီမှာကိုစောလက်ခင်းထားပြဦးစင်းမရှိဘူးဒီတက္ကမဦးစင်းနဲ့လည်းမတည်ဘူးဦးစင်းတရားကိုသူနာတယ်အဲ့ဒါနဲ့ဟဲသိန်တော့အတိကတာလိုက်ရှာလာကြတဲ့အခါကျတော့ဟဲသိန်တော့ဖူးကြီးဆိုဖူးချင်ဦးစင်းပထမတစ်ခါသူတို့လာတဲ့အချိန်မှာဟိုးနတ်ဆောင်တရားစခန်းတော့ဖွင့်နေတော့ဦးစင်းဒီเจ้าမှမရှိဘူးအဲ့ဒါเจ้าလာကြည့်တဲ့အခါကျတော့เจ้าကအခင်းနေဩကပါကြီးခင်းတယ်ဒီလူခင်းကြမလို့အမှန်ဒီเจ้าဘာလို့ဩကပါကြီးဆိုဟိုကောဖားလေးစားပြီးတော့မှအဲ့ဒီအထက်မှာเจ้าမှာယုံစီလေးတွေနဲ့တင်ထိုင်ပြီးဒါပေမဲ့အဲ့ဒါမလောက်ရသေးဘူးမပြီးသေးတော့စီလေကောင်းမတော့ပါသေးတော့အနောက်ဆုံးမှလောက်ရမယ်လောက်လို့ဆိုမလောက်တော့သူလာကြည့်တော့အခင်းကအဲ့လိုကြီးဆိုတော့သူလူချင်းစိတ်ပေါက်သွားတယ်အဲ့ဒီအခင်းကဒုတိယတစ်ခါလာတော့ဟုတ်ဦးဇင်းလွန်ကောမှာတရားစခန်းတော့ဖွင့်တယ်အဲ့ပြန်လာတော့ဒီခင်းနေတကြောင်လုံးခင်းတာအဲ့ဒါဘာလို့လဲမသိဘဲနဲ့တူတာဟာတပည့်တော်လုံးမလူရနေတယ်ဘူးတဲ့လူရမှကြည်လာတယ်လူလိုက်ရရင်လည်းရှာတာမခက်ခဲတော့ဘူးလွယ်လေးဖြစ်သွားဒီမှာငါးသိန်းခုတော့လာတူတယ်ဆိုပါတော့ငါးသိန်းခုတော့လာတူ10သိန်းခုတော့လွယ်လေးရအဲ့လိုမျိုးလွယ်လေးဝင်လာတယ်ပဲရှာအဲ့လိုပဲလူတယ်ဦးဇင်းစကားပြောတော့ပါအဲ့ဆိုတော့မြို့မှာနေတဲ့လူတွေကြီးပွားတယ်တိုးတက်တယ်ချမ်းသာတယ်တချို့လူလို့ချမ်းသာတယ်နော်ဘာလို့ချမ်းသာလဲလူလို့ချမ်းသာလူမှရှိမှလူဝတ်တော့တချို့ဘက်ကမရှိလို့ဘလူလို့မရှိလို့ဘလူလို့မရှိပြောရလူကြတော့ရှိလို့လူလို့ရှိအဲ့လိုပေါ့နော်အဲ့လိုဆိုတဲ့အခါကျတော့အခုကြည့်သူတို့အဲ့လိုလေးပြောနေကြတာတချို့တော်ကြီးမှာတော်ဆွေဦးဆိုရှိတယ်ဒီနေ့တော့အကြောင်းလာမယ်ဆိုပြီးတော့သူတက္ကမသူတပည့်လေးလွတ်လိုက်တဲ့ဒီနေ့မှာတကူလာအဲ့သူဟဲ့တဲ့တော်ဘုန်းကြီးတရားခွေတယ်ဦးဇင်းတရားခွေတယ်တောင်ကြီးမှာတော်တော်ပြတယ်သူနားထောင်တောင်ရုပ်ဘုန်းကြီးလို့ပြောတယ်ဟဲဦးမြောက်ဖက်မှနေတယ်အဲ့ဒါနဲ့တော့ရှာကြတွေးလည်းငါပြန်ပြောဆိုပြီးတော့ငါသွားချင်တယ်အဲ့ဒီတော်ဆွေဦးကမလူရပဲမနေတဲ့ပုဂ္ဂိုလ်ကြီးနေတဲ့လူနေရာမှာတနေ့ငါတခုနှစ်တခုသုံးတခုလူနေရာမှာသူမလူရောက်ခေါက်ကြိုက်တယ်အဲ့နဲ့တော့တဲ့ကြတော့သူတို့ကလာမယ်ဆိုပြီးတော့သူတို့ကတကြံပြီးတော့ဖုံးဆက်လာတော့ဦးဇင်းထိန်သွားမယ်ဆိုပြီးတော့ရန်ကုန်ရောက်ဦးဇင်းကြောင့်လာမလို့ဖျားဆိုပြီးဖုံးဆက်မသွားနိုင်လို့ဦးဇင်းမရှိဘူးလို့ထိန်သွားမယ်ဆိုပြီးတော့အခုရန်ကုန်မှာရောက်နေတယ်လို့ပြောပြလိုက်တော့အဲ့နဲ့တော့ဘုဒ္ဓနေရဓမ္မဥယျာဉ်သွားတွေ့တော့တော်ဆွေဦးအဲ့ဒီတော်ဆွေဦးကနေပြီးတော့အဲ့ဒါသူသင်္ကန်းလေးလူတယ်ဝုထုငွေတွေလူတယ်အဲ့တူတပည့်မှဦးစင်းနဲ့တခါပဲတွေ့ဘူးဦးစင်းတရားနာတာတော့ဦးစင်းเจ้าမှာမလုပ်နေတာတော့ဘာမှလုပ်ပါဘူးလို့เจ้าလေးဆောင်းနေတာပေါ့အဲ့ဒါဘယ်လိုတော့သူတကနဲ့သူဘာလုပ်နေသေးတော့ကြီးထွေးလုပ်နေတယ်အဲ့ဒါဆိုအိမ်နဲ့ကြွအောင်ဖျားတာဆိုပြီးတော့ကားနဲ့အိမ်နဲ့ကြွအောင်ဖျားဆိုအိမ်နဲ့ကြွပြင်ပြအိမ်နဲ့ရောက်တဲ့အခါကျတော့ဘီဒူကြီးရှိအဲ့ဒီသူဘီဒူကြီးထမှာကွန်ပျူတာတောင်းတဲ့တထားကျူဘယ်နဲ့သူများနေကွန်ပျူတာတောင်းပေးတယ်ဘယ်နဲ့သူများလူတွေကွန်ပျူတာတောင်းပေးတယ်သူများဆိုတိုင်လုံးပွားစလာကတ်ထမှာပေါ့မကတ်ထဘူးဟိုဘီဒူထမှာထားလိုက်စီထားသူပနောလူတလဲဆိုတာသူကွန်ပျူတာတန်းကြည့်တယ်အခုဘော50ကောင်းကရှိတယ်အဲ့တော့ဆွေကူရဲ့တပည့်မှာအခုဓမ္မဥယျာဉ်မှာလဲသူကလူထားတာရှိတယ်ဥစဉ်ခုနကြိုင်အဲ့ဒါခန်းထဲဝင်ခဲ့ပြီးကျော်ရီကပါကခန်းထဲဝင်ပြီးတော့အဲ့ဒါဘလို့တပည့်မှာလူချင်းလို့ဖျားဘလို့ရီတွင်းလောက်နေဆိုတပည့်မှာ10တိုင်းလူမှာဖျားဟောသူတို့10တိုင်းကတွေ့လေးပဲခုမှပြင်ဖို့ဘုန်းကြီးကို10တိုင်းတွေ့ရတတိမဟုတ်ပါဗျ
အရင်ချမ်းသာတဲ့ဟာမဟုတ်ပါဗျာသူတို့စီးရောင်းစားကြတာဗျာအဲ့တော့ဆယ်သိန်းကိုရေရေရိုးရိုးတူတယ်ဗျာလူရမပြောတော့သူကလူရရင်ကြည်နာတယ်အဲ့မှာတရားရှိသူတရားမနေဘာလို့တော့တရားထိုင်နေတယ်သူယောက်ျားစီးရောင်းသွားသူသားသမီး၃ယောက်ကမေမျိုးမှာတယောက်မန္တလေးမှာတယောက်နေပြီးတော့မှတယောက်ဆိုအဲ့မှာသူလင်ပြတယောက်စီနေရောလဲတယောက်စီးရောင်းသွားတယောက်ကသူအဲ့နာလူချင်းနေလူပေါ့နောက်တိုင်ရှိသေးတယ်အဲ့ဒီတက္ကမကြီးရဘလုံးဟာဘယ်တော့ရောက်နေတော့ဖျားဖုန်းနဲ့ဆက်လာတယ်အဲ့တက္ကမတော့မြင်ဘူးတဲ့အဲ့ဒါတောင်ကြီးရောက်နေတယ်အဲ့ဒါကြွအောင်ဖျားဘာလို့မတော့ကြွအောင်ဆိုတာအေးကြွလာခမကြွလာခမဆိုတာကြွတော့ပါဦးစင်းနဲ့ချောင်းမှာရည်တွဲလောက်နေတယ်ဆိုဘသူပြောတော့သူပြောတယ်ဗျာအေးလောက်နေတယ်ဆိုအဲ့ဘလုံးဆိုအခါတော့ဝင်ပိတ်ဆုံးတိုင်းလေးရှိတယ်ဗျာတခါတည်းတူတယ်ဗျာအော်အဲ့လိုနော်ငါဆိုအဲ့လိုမလူရဲဘူးအမနိုင်ပြောတယ်ဦးစင်းကမလူရဲဘူးတခါခုနစကားရင်ဦးစင်းကိုရှိတယ်ဟုတ်အရင်တော့ဒီမှာတရားတူထိုင်တယ်အဲ့ခါတော့ဦးစင်းကလည်းကြောင်းသေးသေးလေးနဲ့နေတာဦးစင်းလည်းရှင်းရတယ်သူလည်းရှင်းရတယ်ဝါဆိုလာရောက်လာသူနဲ့တင်ကန်းလာခတ်တာတင်ကန်းလေးထည်ကမှရှိတယ်ငါမှလေးထည်ရှိသေးသူမှလက်ထဲတော့လက်ဆောင်တော့မရှိဘူးငါအဲ့ဆိုတော့ငါကောဆုံးတင်ကန်းလူပဲဦးစင်းကောဆုံးတင်ကန်းလူပဲဆိုပြီးတင်ကန်းကြီးထောင်ချဲပြီးကြည့်တယ်ဦးစင်းကိုအကောင်းဆုံးလူပဲဆိုပြီးခုနချဲကြည့်လိုက်ကိုတင်ကန်းလေးခုလုံးကြည့်လိုက်ကိုဦးစင်းကဘယ်မှာသွားတာမဟုတ်ပဲအတိတ်ကြီးပဲကြည့်တော့ဒီသင်္ကန်းလေးတော့ဆိုရပါပြီအကွာကိုတိုင်းလာကိုတိုင်းလာအကောလူမဆိုပြီးတော့နောက်ဆုံးရတော့အညာဆုံးဖြစ်သွားတယ်အထည့်ပြီးတော့တခါလေးလူမဆိုဖွာအွန်လိုင်းရောက်တဲ့အခါကျတော့စိုက်ထမထင်ခနဲ့ဖြစ်တယ်ဘာဖြစ်တာလဲစဉ်းစားဆိုတော့အကောဆုံးလူမဆိုပြီးယူလာတာခုညာဆုံးဖြစ်နေတယ်ဘယ်ရောက်ဒီစက်ကိုနိုင်အောင်တော့အားတော့ဘာဖြစ်ဖြစ်နိုင်နေမယ်ဆိုသိလာတော့အဲ့ဒီချောနာကြောင့်အကောဆုံးအဆောင်အော်မှာထည့်ထားတာအဲ့ဒါမျက်စိမိုက်ပြီးဆွဲထော်အစီမိုက်ပြီးဆွဲထော်ပြီးပြန်ထွက်လာရတယ်ပြန်ထားမှဆိုလို့ဓမျိုးတပ်ပါအဲ့လိုအဲ့ဒါအဲ့ဒါတခါပေါ့အဲ့ဒီချိန်မှာဦးစင်းစွန့်ပြီးလူလိုက်တဲ့ချိန်ကကြတော့ဘာဖြစ်တယ်လဲကိုယ်စိတ်ကိုပြန်ကြည့်ကတိကတာကိုအနှစ်သက်ညနှိုးဆုံးတော့အရာတခါလူလိုက်တော့လူဖို့ရေးသွားတယ်ဗျာဟိုမလေးတော့နော်ရေးသွားတော့တခါလဲကျောင်းမှာလာကိုတော့တမကကိုကင်နေတဲ့နိုင်တီးတီးလေးကိုလာလို့တဲ့သူရချင်လေငါလည်းပေးရမှလည်းပြောတယ်မပေးရဘူးဘာမှနဲ့မပေးရဘူးကြာဒါပေမဲ့သူကရချင်နေတော့သူလည်းရချင်တယ်ငါလည်းဒါမရှိတရားထိုင်ဘုနာမတတ်ထိုင်နိုင်ကြည့်ဖို့မရှိတော့ဘယ်လိုလုပ်လို့ဟိုလူဟာထမ်းပါလို့လည်းမဖြစ်အသေးသေးလေးရှိလူလည်းရှိရပါချက်လူခံလိုက်လူပေါ်လာတော့လူရန်ကောင်းလားဖြစ်နေတဲ့ချက်ဟိုဘုရားပြန်ပြီးညခင်တိုင်းဆုံးသာပြီးပြန်လူမယ်လည်းမပြောတော့ချာထူပါဒူပလက်ပါရှင်ပြတူပါလေဒူပလက်ကလူချမ်းလိုက်အဲ့လိုပေါ့လူရဲ့ခန္ဓာခါတော့မှကြုံဖူးပါအဲ့လိုနှစ်ခါတော့မှကြုံဖူးတဲ့အချိန်ကကြတော့အဲ့ဒီနောက်ချက်တော့ဘာလို့လူဖို့ရေးသွားတယ်ဗျနောက်တူရတဲ့ပြောပြီးခဲ့တဲ့နေ့ဆိုဦးစင်းတွေ့ကြည့်တယ်ဟိုနေရာဒီနေရာတရားလဲဟောခုနလူဒီနလူခုနလူတိတ်နေစဖို့လို့ရှိပြန်တွေ့ကြည့်မှသိတယ်တိတ်နေစဖို့လို့ရှိတယ်တူလဲအခုတော့မရှိလဲဆိုမရှိဘူးရငါသိတယ်မရှိဘူးသူမြတ်တူလဲတိတ်နေစချောခုနကတိတ်သုံးခုနကတိတ်သုံးလူမနှပြောတော့လူရင်ပြောသွားအထူးပြောတာကဟိုးဝတ်တရားပါဘုန်းကြီးကျောင်းမှာရေတွင်းလောက်
比拉比爱不修的，新年了我的喏，比拉比的爱不修，连他妈看了没修的，不如钱人要到，一顿也没看要来的，我瞧呢都接了，瞧呢来看起来把老农说，哎一顿嘛比拉比爱住没谁皮啦，那等你知道，那么被啥么办到？把到到အဲ့ဒါဘာလို့ဆိုကျောင်းသားပြန်လာတယ်အောင်ပန်းတက္ကမနဲ့တွေ့တယ်အောင်ပန်းတက္ကမပြောပြတယ်သူလည်းလူရှိတယ်အဲ့ဆိုတူတက်လူအောင်ဆိုပြီးနေရောက်တဲ့လူပဲ6သိန်းဖို့လောက်ပြည်သွားတာဦးဇင်း3သိန်းသူက3သိန်း6သိန်းဖို့လောက်ပြည်သွားအကြီးတွင်တော့လောက်ပဲလေဩဝတ်တာလိုက်ကွာအဲ့ဝတ်တရားဟာလေတပည့်တော်လူအစည်းအဝေးထိုင်နေဖျားဒီပီလမ်ရဲ့အဲ့ဖုန်းနဲ့ဒီปีลำดีไอ้พวกเนี่ยแล้วก็ดีไปยังคาเลยไปยังคาก็ถวายผู้ไว้ปีหลุดย้อนถวายผู้ต้องมาปีไหนเนี่ยสิ่งเว้นเด็กขัดแทงเด็ดรอดแต่เนี่ยดีเป็นโชว์ผู้ไปชาชาติหัวน้องว่าเดียก็ตาชาละทุจท้าว่าเดียเนี่ยแต่นัดที่มันดีได้ไหมที่เดียกูมาอาคันเลยกูเล่มสีตรงนั้นเป็นสิ่งเล่นแน่เด้ตาเสียนะอันนั้นตัวยีรินเราคิดว่าโอ้วัดตาหนิจุดเดียววัดตาอะไรวัดตาอะไรวัดตาจุดเดียววัดตาบอกนี่แค่วัดตาเดียวนะบอกเดียวเลยเดียวนะบอกดูやเลยวัดตาใส่แค่มาแล้วติ๊กสิบกี่ตัวอย่ามาทำเนาะในวิธีนี้นั่นดูมาบอกบุ๊ติดตีเลยตัดเส้นมาเพี้ยดูได้ขาดใส่ปากแต่ปากเกี่ยวกับว่าดูအခုမောင်ပေါင်းနဲ့မဲဥဒ္ဒရာကြည့်မဲဥဒ္ဒရာကတူတူရတာလူပြီးတဲ့အချိန်ကချက်ဘူးဒီနေ့တော့မဲတို့မောင်ပေါင်းနဲ့တွေ့တော့ကုသိုလ်အမြတ်အားရမရဝေးပြန်မှာမဲဥဒ္ဒရာကနော်မောင်ပေါင်းကလည်းမဲဥဒ္ဒရာလာရင်မလုပ်နဲ့ကုသိုလ်အမြတ်အားရမရဝေးပြန်လေနေမရဆိုအဲ့လိုဘယ်နှခါမြတ်အမြောက်ပဲပြီးသားထခေါ်ကြဘူးတော့ဖြစ်ခေါ်ဘူးလားမခေါ်ဘူးခုညကြောက်ထပ်ပြန်ပြီးတော့မှအဲ့ဒါစပြီးခေါ်အိမ်မှာရှိတဲ့လူခုနေတဲ့တဲ့တော့သွားခက်တယ်တရားနာခရတယ်လူခရတဲ့ကောင်းမှုကုသိုလ်ကြီးဝမ်းပါလားငါအမြတ်တရားနာတဲ့ကောင်းမှုကုသိုလ်ရဲ့ခုပါကကိုနင်တို့လည်းပဲရကြပါစေယူကြပါစေအမြတ်ရှိတော်မူပါအဲ့လိုပြောတခါမှမမေးဘူးလေဟဲ့တဲ့တော့ပြီးဆက်ခေါ်လာလို့ထင်တယ်အဲ့လိုအမြအားရပဲတခါမှမပေးဘူးတခါတည်းတော့ပေးကြည့်မကောင်းလားဟောလည်းပေးကြည့်အိမ်နဲ့ပြန်ပြီးတော့အခုမဲဥဒ္ဒရာကြည့်အိမ်နဲ့ထမင်းကတကယ်ပြန်ချက်သူမပေါင်းနာအတွက်ဒုတိယတစ်ခါပြန်ချက်ဒါပေမဲ့ပြောထမင်းချလာလည်းပြောစိတ်ထဲမှာလူလေးရချင်လွတ်လပ်သွားလူရပါဖြစ်သွားလဲလွတ်လပ်သွားစိတ်လွတ်လပ်သွားတော့ဘာလို့ကြည်လင်းတဲ့တန်ရှင်းတဲ့ငြိမ်းချမ်းစိတ်အားတဲ့ဒါပေမဲ့ထမင်းပို့တော့တော့ချသွားဘုံညတော့စိတ်ဆူတော့မှာလေထမင်းပို့တော့နဲ့ရောက်လာဘူးဆိုတော့ခါတိုင်းမနဲ့ဆိုရင်8နိုင်ခွဲ9နိုင်ခွဲလောက်ဆိုထမင်းရောက်အခုက10နိုင်ခွဲပြီး7နိုင်လောက်နေပြီဘုံနာလဲမရောက်တော့ထမင်းပို့လာနုနဲ့မျောနေမိုးမလားမတ်တော့ပြီးတော့တပြက်အမှထိုင်ဆောင်မရောက်တော့လိုင်းတော့အများတာပြေးဝင်မှာပဲဘုံနာလဲအဲ့လိုစိတ်ထဲမှာဖြစ်တယ်လို့မဲဥဒ္ဒရာလည်းထမင်းပို့လိုက်တယ်အရှင်သာရိပုတ္တရာမှာဆွမ်းလူရတဲ့အကြောင်းကိုအာရဘယပြောပြီးတော့မြတ်တမ်းပေးဝင်ပါမယ်အဲ့ဒါနဲ့ရောက်လာချင်းအဝေးမောင်ကြီးဒီနေ့မနေ့တော့ကျမမဆက်ပါနဲ့နော်မဆူပါနဲ့နော်စကားပြောတတ်လိုက်တာဒီနေ့နောက်ကြသွားတယ်ဆိုတော့တခြားမဟုတ်ပါဘူးမောင်ရဲ့မောင်လို့ဘယ်နှခါခေါ်ဘူး你老啊，好积极不？这个表现一样吗？အဲ့ဒါဆိုခုလူတစ်ဖက်ဘက်ကစိုက်ထမှာအေးသွားတာကြည်သွားတာ
သူအချစ်ဆုံးသူကနေအချူဆုံးစကားလုံးနဲ့ခေါ်ပေးလိုက်ဆိုအမပြည့်စားရတာတဲ့ရင်ထဲမှာအေးကြည်ရှင်းဖြစ်တော့အခုကြည်လားမဲဥဒ္ဒရာမောင်ရေးခဝေးဝေးရနေပြီသူရောချစိတ်ဆိုးမှဆိုဆွဲမှဆိုမောင်ရေးသမင်းပုံနောက်ချတယ်ဆိုပြီးတော့စိတ်တော့မဆိုးနဲ့နော်ဒီနေ့ထူးထူးခြားခြားပြောလိုက်အောင်မယ်တို့အရှင်သာရိပုတ္တရာဟိုဆုံးခံရလာတဲ့အတွက်ကြောင့်တို့ဆုံးလောင်းလူရလဲရတယ်အဲ့ဒီကောင်းမှုကုသိုလ်မြအဲ့ဒီကောင်းမှုကုသိုလ်ရဲ့အဖို့ပါပါကိုမောင်လဲအမြပေးဝေပါအမြယူတော်မူပါဟောကောင်းလိုက်သူကရှင်းရတယ်ဘလောက်ရှင်းကြည့်တော့ဟုတ်လားမဲဥဒ္ဒရာကနေအမြပေးဝေသလိုမောင်ပုံနာလဲသူကအားချပါထားပြီးတော့ဟာနမယေဒီနေ့မနေ့မောင်တော့ရှိအရှင်သာရိပုတ္တရာနေပြီးတော့လာပြီးတော့မှရနေလို့ရေလေးတပိုက်နဲ့တပူလေးတစ်ချောင်းတော့လူလိုက်ရသေးတာစိတ်ထဲမှာကြည်နူးသွားတာပဲအဲ့ဒီရတဲ့ကောင်းမှုကုသိုလ်ရဲ့အဖို့ပါကောနမလေးရပါစေအမြယူတော်မူပါနေရောက်တာထူတီခေါ်လို့ပေါ့ကောင်းလားအော်ကြည်နူးစေကြည်အဲ့ဒါနဲ့တခါလေဟောပြောနေတာနောက်တော့မနာလည်းပဲမဲ့ဥဒ္ဒရာပုတ်လာတဲ့သမီးဖုန်ကြီးဖြည်ပြီးတော့တစ်ပင်အောင်အဘဆောင်းအချိန်က7 နာရီကျော်နေပြီသမီးအဲ့ဒီချိန်မှာစားဟုတ်7 နာရီကျော်မှစားတော့ဝယ်ဆောက်မဲ့ဥဒ္ဒရာလည်းသမီးပုတ်တာမောက်ချချက်ပြောတာနဲ့ဆောကတဲ့နှခါဆိုတော့တိလောလောတော့ပြင်ပါမဘုံနာကသမီးစားလို့မပြီးသေးဘူးမဲ့ဥဒ္ဒရာကတစ်ပင်မှပြီးတော့action ခဏနေaction ဖြစ်နေအဲ့ပါလားဟိုတယောက်ဖက်စားဟိုတယောက်လည်း action ဆိုမင်းစားပြီးအဲ့လည်းများနေတော့တပြင်းအောင်မှာအဲ့ပြီးတော့ထားလာတဲ့ခါကျစောစောတော့မောင်ပုံနာထုံထားတဲ့ထုံခဲထဲခဲကြီးထားကြည့်တော့ဆွေတုံးဆွေခဲကြီးဖြစ်နေတယ်ဟောဆရာကြီးနော်ဘာဖြစ်နေတယ်လဲစေတနာအကျိုးပေးတာဘာအကျိုးပေးတယ်လဲဟာထဲခဲတွေခုနကြည့်လဲဝင်းဒီနဲ့ကြည့်လဲဝင်းတို့များကြောက်ထားမှာအဲ့လိုထဲထုံပြီးဆွေခဲဖြစ်ကောင်းလိုက်အဲ့ဆိုတိုင်ကောင်းမှာနော်ပြန်မတွေ့ချင်နဲ့ကွာ15 ပိတ်တော့တွေ့တော့ဥမာမဟုတ်ထဲခဲတွေအကုန်လုံးလက်တကွင်းလုံးဆွေးကြည့်ဖြစ်နေဥဒ္ဒရာထားပြီးလို့ဟာဘောမော်ရေးထားကြည့်အောင်ထောက်ကြည့်ဟာဆွေးရုံလေးထွားနေတာညီကြီးမစ်မနီလန်ပေါ်ကြည့်လိုက်တယ်မဟုတ်ဘူးတကယ်ဖြစ်အဲ့ဆိုတော့ကောကြည့်အော်ဒင်းဖြစ်ဟာဒါဆွေးတွေပဲတကယ်ဆွေးပဲတာဒီတကယ်ဆွေးဆိုပေမဲ့လို့ဒီတိုင်းဒီမှာအောက်ချုပ်စူးစမ်းတဲ့အရှင်ဘုရင်အတိတ်ပေးပြီးသူရှိမှာအဖြစ်မှာမအိုင်တော့တလောက်ဆင်းရဲတယ်လို့ပြည်စည်းဥစ္စာချမ်းသာကြွယ်ဝလဲရှင်ဘုရင်ကနေတမျိုးအထင်လွဲလိမ့်မယ်ရှင်ဘုရင်ဗိဓာတော့မယူလောဘမကြည့်နော်လောဘမကြည့်အဲ့ဒါနဲ့ရှင်ဘုရင်တော့ဖီတုံးကြိုင်ပြီးတော့လည်းမြန်နေအောင်ဝင်တဲ့အခါကျတော့ရှင်မင်းကြီးကျွန်တော်မိုးမြလို့ကျွန်တော်မျိုးတွေကျွန်တော်မျိုးတွေကနေပြီးတော့သူဖြစ်ချောင်းကုန်စင်အကုန်ပြောပြတယ်ပေါ့မနေ့ခင်အရှင်သာရိပုတ္တရာနေပြီးတော့ကြွလာတယ်သူတို့ရေလူရတယ်တပူလူရတယ်ဆွမ်းလူရတယ်အကြောင်းတွေပြောပြသူတို့စိတ်ထဲမှာတိတ်ကြည်လူတယ်ပြောဆင်လာတဲ့အကြောင်းအဲ့ဒါတွေအကုန်ပြောပြတာပေါ့ပြီးတော့သမင်းစားပြီးတော့အိုက်လေတဲ့အချိန်ကကျတော့ဒီရွှေတုံးရွှေကိန်းဖြစ်နေတယ်ဆိုတဲ့အကြောင်းဗိမိတရမင်းကြီးကိုတော့အတက်ခါဗိမိတရမင်းဆိုတခြားလားတောတာပါလားဟဲ့တောတာပါတခြားလားတောတာပါလားဟဲ့တောတာပါဆိုတရားမရောက်လိုက်ရတာလားတရားရတဲ့မင်းဆိုတရားကိုင်းတယ်တင်တို့နဲ့ထိတ်တာတင်တို့ရှာတင်တို့အားလုံးသုံးဆောင်ခံစားခွင့်ရှိတယ်ဒါပေမဲ့ငါရှင်ဘုရင်ကိုရောမြတ်ကြီးကနေအကူအညီပေးမယ်အဲ့ဒီဆွေတွေ
Let alone cutting Lady cutting. She be a 9 people. Oh, free up. Lazy that answer she. Let us see one answer she. No? Sweetness, let us see one answer. 9 people, my bone widow. Thank to be that new married mountain and cup. Mountain and cup widow. Thank to be that new married lose the mule. The Nelo Lajija, 2 Chad Ayahutu, simply a main Lajija. Sweebon let you to be simply a Bidoma, Dimajija, a Shendari Bogrago, the Bune, the Chance Funny, Luade, so Arja, Mobona, and Outlaw and Bidoma. Along in Madama, sing it, Senimon, a coup, the TG appeared to your bucket. Simply no? The TG here. The lock, Nare, let's see, take Master Lord John, free she a book, but she lay the David and Antamata. But do Mamma Shiva Shimiji doesn't do a chamba some shit at Breton. The TG ya 2 diners are with the TG ya 2 card, the TG the team went to Yahwa. See the now, Jubi. What you be the late? They take them out with the near. Tapon being Johnny and Mahu, my young Aku Mombo not late on Tadele, Windwa Gino Yadi. Don't have it in the bomb, chop ya, neck, the neck, to neck Gandari Diwashi. Anyway, as you do one channel again, people can do each other. And I have also on a channel. Taka Diniyama Bombona, Swan Arjona, a Shendari Bogra, Swan Arjon, Telu, Jubi, Tana, Kujatin, Tilu, see the one, Chana, the Chipi Valis, Inga don't check. And Inga don't check a ballet, and Lucane Boguga, Yahanda, Chibide, Bogu. Yana Chibibido, Nidoda Tamapakani, Tala, Chinchian, but no? Nidoda Tamapakani, Tala, Chinchian. Lure Popu, yet, Sidana Chatan, Manemo, Sidana Chatan. To Lure, Luvutua, Kula, Lemo, Dana, Lena, Lemo. The other chief, Shabu, Yashia, Tanshine, would you disappear? But the check, don't check. Eddie, don't check me. You knew this. But do Mombonama, Jubida, Ring Jubid. A Jubid in this. Eddie Yandali, like Shapo. And I see. I want the truth. Shadoili, lay be Luchala. Go no master, you know what you are. Lucalica, no. Eddie Shadow Jidu, Luyan, is what that day, so we don't. You might use Shija. Shadow Jima be like she the lot room at Jubitan. The Mari she the lot Jubitan. Nyamena, we got an Yamena Punya she the lot room at Jubita. And the ball. Look, Hanebo, St. James, St. Jedalo. Lude Boko, and they be seated at Tetan, a Jubita. The Remet, Mombona, and May Outala, Ludo, Kuchachino, Jubi Pusano, Malubo. Paloma, and the Luboko knew, Duipu, Yahanda Lepia, Pala Nirota Mapa, when Zana be Tala Lepia. And also, any book of you, do John Kelly? No? That Jubida got two Luro, Yahu, Nini, Jubila. A good check Jubila, a Shendari Bodraga level, Nirota Mapagani, Tala Lepia. Mombona and Odraga, Satan, a long chat on a chain. Not bit of a lesson, the Luvu to a left shin a chain don't go what the guy, what the guy got a chicken, a Jubile. No? See the now, Swan, Bazamale. Lure to Lure, Luia, Sunset didn't want to the whole life. Oh, blowing the boom, the chow. Ye, now we don't find, you don't live it. A lot of you didn't do anybody.
လူနေမလားလူနေပါလေဘယ်သူမှအဲ့လောက်တော့မခက်ခဲပါအဲ့လောက်ထိတောင်ဆင်းရဲလူတရားမပေါ့ဟုတ်လားသူတို့တက္ကသမားတွေထက်အများကြီးဆင်းရဲတယ်သူတို့တတိအိမ်မှာလက်ပြီးလက်ွယ်တော့မနေရဘူးပွဲလမ်းတပင်နေလည်းမနေရဘူးဒီနေရစတူပါထင်ရှားဆုံးနက္ခတပင်ဝက်နေရတာနက္ခတပင်ဝက်ဆိုအော်ဗျခုဒီနေ့အထိရှိသေးတယ်ဗျအဲ့ဒီတုံခဲ့ပြီးတဲ့နှစ်ပေါင်း2600ခါတဲ့ကနက္ခတပင်ဝက်ဆိုတာရစတူပါတောင်ထိုက်တစ်ခုမှကျင်းပါဒီနေ့အထိရှိသေးတယ်တဆောင်းလာပြညာရင်သွားကြည့်မယုံဘူးသွားကြည့်မလားမဆောင်နဲ့ကောင်းစငါသိဆိုရစငါသိဆိုရတယ်ရစကြမှာသွားကြည့်လို့ရတယ်ဦးဇင်းတို့နှခါရောက်ခဲ့ခုပါလေအဲ့ဒီနေရာအဲ့တော့အဲ့ဒီအထိတ်မှလည်းတော့ရှိတယ်လမဘုံနာဆိုတာခုကြည့်သူ့ရဲ့ထက်တာနဲ့စေတနာစွမ်းအားကြောင့်ဒီကြီးခဲဆွေကြီးခဲပြတော့ပါလေလူတွေဆိုတော့ဝတ္ထုပစ္စည်းများဖို့ဒီအဓိကမဟုတ်ဘူးလူတဲ့အခါပျော်လူတတ်ကိုရည်ကြည့်တယ်ဟုတ်လားပျော်ဖို့ရည်ကြည့်တယ်ပျော်ရွှင်လူတတ်ကိုတာရှင်းလူတတ်ကိုတာရှင်းဖို့ပျော်ရွှင်ဖို့ကြည်တတ်တော့လူရတော့ပျော်တယ်ဆိုရင်စောစောတော့မှပျော်တယ်တစ်ခါတော့ပျော်သွားရင်အဲ့ဒီအစားပြီးတော့အဆင်ပြေသွားဦးစင်းအရင်တော့ဆိုဦးစင်းဆိုငါကလာမဝေးနေမလောက်မွဲတော့ခန်းချီဒီလေးတစ်လုံးတနေ့မှတစ်ချမ်းလေးစားရတယ်တစ်ချမ်းထပ်ထပ်သေးတာကိုကစားစရာမရှိဘူးအောင်ပဲအောင်ရပဲကြောက်ထားခုလိုဝါခေါနာပြီးသူတို့ဟိုအလူလေးလာလူထားတာမစားရဘူးတော့ငါစားပဲလောလောဆယ်ဒီမုံကြီးနေရှိသေးတယ်ဒါပဲချက်စားမယ်တော့ဆိုင်နဲ့အပေါ်ရော့ခဲ့ဘယ်ဟုတ်တော့ကျွဲစားသွားမရှိတဲ့အမွေတော့ငါတော့ဘယ်သူမှမမွေဘူးငါကဘာမှအဆင်းရဲဆုံးတူဟိုဘုရားချမ်းသာပြီဆိုဒီမှာလည်းမရောက်လာတော့ဘူးအိန္ဒိယဥချမ်းသာဆိုတာဒီမှာပုနေရရှိအဲဒီတော်လူချမ်းသာအတူလည်းပဲသူကြောင်းနေတယ်လောက်ရှောက်ဘယ်သူမှမလာနိုင်ဘူးလားအဲ့ချိန်မှာဆိုစားဖို့မရှိဘူးဆုံးခံသွားတာလည်းခက်ခဲတော့ဘာလုံးဆိုတော့ထမှာဟိုမိခွာရည်လိုက်တူစားဟိုမိဒီလိုက်ချူစားနောက်ပြီးတော့ဟိုပါဗိုက်ဒီဟိုဟင်းပြရည်ခူးစားနောက်ပြီးတော့ဟိုကစော်တီရှိတယ်ဟိုကျွတ်ကစော်တီလေးတွေပျောက်ပြီးတော့မှအဲ့ဒါနဲ့ချက်စားအဲ့ဒီလေးလောက်စားငါတော့ဘယ်သူမှမဆင်းရဲဘူးမင်းတို့ဆင်းရဲတယ်ဆိုတာမာတထေးတယ်မတ်အားဆင်းရဲအဲ့လောက်ဆင်းရဲတဲ့ထဲမှာခဏခုခါလာဗျဆက်တခါခုခါတယ်ဗျတခါအဲ့ဒီထမင်းချက်ဖို့ဦးတွေပြခိုးသွားလို့မရှိဘူးဦးနေချက်စားတာဗျမရှိတဲ့မွေလောင်းဆိုတခြားဘောင်းနာပြောတာမွေလိုက်တာမှအစွမ်းပေါ်မွေအဲ့ထမှာဟိုဘာလဲဆိုနည်းနည်းလေးအောင်ထားတာဟိုဦးထမှာဟိုတခါတည်းဟိုဟာတွေရတာတော့ပဲစင်ကုန်လို့အဲ့ဒါဘုခါမှာစမ်းမယ်ဆိုပြီးဟိုဘာလဲဟိုပဲဦးထက်ထဲတာထုံးလိုက်ဘုကြတယ်လို့သူများစိုက်ခုလူလေဆိုပြီးစိုက်ခုဆိုခုသွားနေနိုင်အောင်စားတယ်လို့ဘုမရှိဘူးလားအဲ့တော့ဦးစင်းတတိထားမိတယ်ဟိုနည်းနည်းချင်းကိုအနစ်သက်ဆုံးတော့အရာကိုသူများပေးလိုက်လူလိုက်အဲ့လိုလူရင်းကနေနောက်ချအဲ့ဒီလူရလို့ပြောတယ်ဆိုတဲ့စိတ်ဝင်လာပြီးတဲ့နောက်ဦးစင်းကနည်းနည်းလေးအရှင်ပြေလာအခုဆိုရင်ဟဲ့တဲ့တောင်ရလူ90 40စားနေတာဟိုးတကူမဖြစ်တပေါင်းလာရင်စားနေတာစီးတခေါင်းသုံးတော့အဲ့ဒါတော့အောင်စီဟိုးတပေါင်းလာပြည်ကျော်ကလေးကနေပြီးဒီနေ့အထိလူမရှိဘူးဆိုရင်ကျောင်းမှာအနည်းဆုံး30ရှိ30နေတယ်ရှိ20-30စီးသုံးရတယ်မရှိဘူးအဲ့ဒါနေတာရှေ့ချက်တော့လာလူရှေ့ချက်တော့လာလူအဲ့ဒါချက်ပေးတဲ့ပုဂ္ဂိုလ်ပဲလို့ခုသူများလာလူစားတာငါအရင်တက်တက်လို့စားတယ်ခုတက်တက်လို့မစားတော့
ngā rī mārī sā ngā sō āik lē sā nē bēnā tō chēn gōng nē ngā sō lū lō myā lā myā atō tū sā nē achā kā tō hē tīng tō mā pathama tū tiyā sā kāng pēnē nē mā u sēn mā thā lā tā myā sā a kōng lō sā āik lē a kōng mā khēng tā tō sā āik sē yīng pā lō yā lē sō nā sē nā āik yā thā yī sīသူစင်းနေတူတာ10ရက်ချက်တီးပြီးတဲ့အချိန်ကကြတော့ခြံအိုက်ဘလောက်ပို့လို့30လုံးပို့ပြအဲ့ဒါတော့မျက်စိတဲ့တယ်ဘလို့မှစဉ်းစားလို့မရဘူးအမှအဲ့ဒီရှိတဲ့ဟာကိုဘွားမှာ10ရက်ကျွေးတာနော်ရှိတာ20အိုက်သူများစီရင်ကျောင်းတော်မှာကြာရင်လေးငါအိုက်ပေါ့အလုံးစုံကုန်တယ်လေးငါအိုက်နဲ့ဟိုက20အိုက်နဲ့ပေါ့29အိုက်ရှိမှာပေါ့29အိုက်ဆို30မှမကြည့်ပဲအဲ့ဒါကိုဒီတရားစခန်းမှာဆိုတနေ့တအိုက်ခွဲ2အိုက်တအိုက်ခွဲ2အိုက်နေတဲ့ချိန်နေတာဒါပေမဲ့ကိုမောင်လာဆိုတော့ဟိုမှာကြည့်ပြန်တိုးလာသူများစီရင်ရတာက20အိုက်ပြီးလို့ကြာတဲ့အခါ39အိုက်ဘယ်သူလဲထဲထားတော့မပြောတော့ထူးဆန်းတယ်နော်အဲ့လိုဘာဖြစ်လို့အဲ့လိုဖြစ်သွားတယ်လဲဆိုတော့ဦးဇင်းတို့ဒီမှာလောက်တဲ့ဦးဇင်းဆိုကိုဖို့ငါကိုခုမဟုတ်ဘူးဦးဇင်းပြည်စီဆိုဦးဇင်းပတ်ဆောင်ငါပြားမှမရှိဦးဇင်းတွေ့ခုမှမရှိရှိတယ်ဘာရှိလဲစာအုပ်နဲ့သင်္ကန်းပဲရှိတယ်ဒါပြီးဦးဇင်းဆိုဘာမှမဟုတ်ဘူးအဲ့တော့လာတဲ့လူကဒါဟဲ့တဲ့တော့မှလာတဲ့တန်ဃာတော်တွေတရားထိုင်တဲ့ပုဂ္ဂိုလ်တွေအတွက်ရည်ရွယ်ပြီးလောက်နာတက်ဆိုလောက်စီအောင်လို့ပြောနေဖို့မလိုဘူးအခုအတိတ်ကတော့ကိုယ်အတွက်မဟုတ်ဘူးသူများအတွက်ဟဲ့တဲ့တော့မှတရားလာအထုံးမဲ့ပုဂ္ဂိုလ်တွေနဲ့အားလုံးအတွက်အဲ့ဥစဉ်ကတရားအထုံးမဲ့ပုဂ္ဂိုလ်တွေတရားအထုံးနေတဲ့ကိုယ်တော်တွေအပွင့်ပွင့်လင်းလင်းပဲပြုသုံးเสียရှင်အာမနာနဲ့ယူတော့စီကံရှိသုံးတယ်တရားထိုင်တဲ့ပုဂ္ဂိုလ်ဘယ်သူဖြစ်သုံးနိုင်တယ်ငါလည်းမဟုတ်ဘူးပါလည်းမဟုတ်အကုန်လုံးလို့ပြောတာအကုန်ဆောင်းထားတာပေါ့ဦးဇင်းအကိုဟာဆိုပါမထားကိုကြည့်တဲ့စာအုပ်နဲ့ကိုတဲ့သင်္ကန်းပြီးပြီအဲ့ဒါဆုံးလို့လိုက်မှပူပြီးအရှိပြေသွားတယ်ဟောဆုံးလို့လိုက်ကိုစိတ်ထက်ကအမြဲတမ်းဆုံးအောင်နော်ဆုံးလို့တဲ့စိတ်နဲ့မှာလူမလူချင်မှရရှင်းအောင်ပြောအောင်ဆရာအောင်လူချင်တဲ့မရသေးဘူးဒီချက်တော့နေတော့ရချင်တာတော်တော်ဟိုခမင်းလေးရချင်တရားမင်းလေးရချင်ဒီချက်တော့နေတော့နော်ရချင်တယ်ဘာရအချားချင်ဆုံးတော့စကလုံးမှာပါလဲအရှင်ဖျားပါလူသေးတော့ဖျားတပိတော့ပါလူချင်တယ်အဲ့ဒါတိုင်းကြချင်အယောက်ကြချင်အဲ့ဒါလိုမျိုးလေးနဲ့တခါမှမကြခဲ့ဘူးရှင်နဲ့ကြောက်ခဲ့ကြတာတခါမှကြအခုဆိုဟိုကဖုံးဆက်တရားဖုံးဆက်ပါလူသေးတော့ဖျားတရားဖုံးဆက်ပါလူသေးတော့ဖျားတရားဖုံးဆက်ပါလူသေးတော့ဘာမှမတူအဲ့နဲ့တချို့တက္ကရာကမတွေလည်းအရှင်ဖျားတပည့်တော်ဘယ်နှခါရှိပြီချော့လိုက်ဘာမှမလုပ်ကြည့်ပဲလေအေးငါလည်းစဉ်းစားကြည့်တယ်အချိန်ယူပြီးတော့ငါတို့တာဘာရှိလဲတော့ငါရဲ့ရှိငါစဉ်းစားနေအခုတတိငါမတွေ့ဘူးနင်တို့လူရှင်နဲ့ဟာပဲလူပဲတော့ငါဘာလူလဲလို့ငါမပြောတတ်ဘူးတကယ်လည်းမပြောတတ်ပါဘာလူလဲဆိုတာမရှိဘူးဆိုလိုတဲ့အရာကဘာလဲဆိုကိုယ်စိတ်ထက်ကနေပြည့်စုံလောက်ထားရအရာအလုံးပြည့်စုံနော်ဟုတ်လားလူအချက်တွင်းထဲမှာဓမ္မကိန်းဝတ်တယ်တရားအမြဲတမ်းလောက်ထားလိုက်ဆိုခြံရအလုံးမလူတော့ပြည့်စုံပါဘာလို့ပြည့်စုံသွားတာလဲလောဘနဲသွားတယ်လူချင်းနေဆိုတာဘာလို့လဲဆိုလောဘလူချင်းနေဘာလို့လဲအဲ့ဒီလောဘကိုလျှော့ပြီးနေမှာပြည့်စုံတာသဘောပေါက်လားလောဘကိုဘယ်လိုနေရမလဲလျှော့ပြီးနေမှာပြည့်စုံလောက်တော့လုပ်နေရမှာပဲလောက်တဲ့အချိန်ကကြတော့ကိုယ်ကမလုပ်နဲ့ဒီနေ့မှထားကိုယ်အိမ်သားပဲလုပ်နေဆုံးနော်ငါကိုမဟုတ်ဘူးငါတာသမီးတွေဖို့ဆွေမျိုးတွေဖို့ဟမ်ကိုယ်အိမ်တော်စုကြီးအရှင်ကြီးစီဖို့ကိုယ်အတွက်ကဘာလဲဆုံးလို့တဲ့စိတ်ဓာတ်နဲ့ရက်ကြည့်ရပြောစမ်းပါလေ
ဆုံးလို့တဲ့စိတ်ဆိုတာဆုံးလို့တဲ့စိတ်ကိုဆုံးတာကဘာလဲလောဘကိုဆုံးတာဘာလို့ဆုံးတာလဲရချင်တယ်မှလည်းကိုယ်ကိုမဟုတ်သာသမီတွေဖို့ဆွေမျိုးဖို့ပုံနိုင်လူဖို့ဟာငါကိုယ်မလုပ်ပါနဲ့တေးဒီအတုပမသာဘောင်းထမ်းသွားလို့မရဘူးရှင်းပြောဟာတဘောပေါ်လိုက်ဆုံးလို့တဲ့စိတ်ဓာတ်ကိုမွေးညူနိုင်မှရင်းကျက်တဲ့ပညာဖြစ်တာနော်ဆုံးလို့တဲ့စိတ်ဓာတ်ရှိမှရင်းကျက်တဲ့ပညာဖြစ်ခွင့်ရပြောစမ်းပါလေဆုံးလို့တဲ့စိတ်ဓာတ်ရှိမှရင်းကျက်တဲ့ပညာဖြစ်အရှင်းကျက်တဲ့အပညာနဲ့မှဘုရားလွတ်လပ်နေလို့ရတယ်ပစ္စည်းရှိတယ်မရှိတယ်လို့နေလို့ရမနည်းလေဟုတ်လားအခုဦးစေရှိနေဥစ္စာပဲရှိနေဟုတ်နေဒီမှာရန်ကုန်ကကောင်းလေးတွေကောင်းလေးလာချပြီးတော့မပစ္စည်းဟိုစာအုပ်တက်လက်စထိုင်းနေကနေဝဲလာဟိုငါးတန်းတော့နော်ဒီလိုဘူဒီရိုက်လို့ရတဲ့ဟာတော့အဲ့ဒီတစ်ခုနောက်တနေ့လိုအပ်တဲ့အချိန်ကသွားကြည့်လို့မရှိတော့ဘူးဒီပစ္စည်းဘယ်နဲ့ရောက်သွားတော့ဘယ်နဲ့ရောက်တော့ဘယ်အချင်းရောက်သွားတော့မသိဘူးအဲ့ဒါဥစဉ်ဆက်နေမင်းတိုင်ပြင်းလို့သူများတိုင်ပြတာကွာတိုင်ပြတဲ့လူကြီးစုတော့တရားမှာသူများယူသွားခဲ့တာခိုးသွားတော့ရှင်းအောင်ပြောတယ်စိုက်ထဲမှာကိုဟန်မဟုတ်လို့တမထမ်းဘာဖြစ်ဘူးဘာမှဖြစ်တဲ့အပြင်စိုက်ထဲမှာရည်ချင်းလာတယ်ဘယ်လိုမင်းတိုင်ပြင်းလို့သူများတိုင်ပြတာတိုင်ပြတဲ့လူကြီးစုတော့တရားမှာမင်းအတော့မချတာလို့သူများသုံးချပေးတာပြည်စည်းနှစ်ခုဆိုရင်ကိုယ်တိုင်တော့တာဘယ်ခါပြောတော့ဒီလူအောင်မချက်ကြီးမရှိတော့ပြည်စည်းနှစ်ခုတော့ကိုယ်တိုင်တော့တာတခုတော့ရတော့တကားလူထားတော့ထိုင်ရောက်လာတာမတတ်တဲ့ဘူဒီကိုလေးရိုက်ဖို့ဆိုပြီးလူထားတာကိုကအဆွဲမရှိတော့ငါဟာတော့မသားမလို့ဘယ်နဲ့ထားမှမသိဘူးတိုင်းနဲ့တိုင်းမှမသိဟိုစာအော်လည်းသူ့အပြစ်မဟုတ်ပါဘူးဟိုးပေါ်မှာတင်ထားအဲ့ဒီ tablet ခုထဲပြီးလို့လည်းမရှိရစာအကုန်လုံးအဲ့ဒါထည့်ထားလို့ရအဲ့ဒါထည့်ထားလို့ရဟဲ့တော်တော်လေးတော့ပြီးတူလို့ဒီမဲ့စိတ်ထဲမှာအဲ့ဒါပြောတော့လို့မမြောက်လားဆိုတော့မင်းတိုင်းပြင်းလို့တိုင်းတော့ပြတာဟောတက်တာတော့ကိုဟာတော့မသမအောင်ဆိုပြောတော့လေမထိခိုက်ဘူးတက်တော့လားအဲ့ဆိုမလွတ်တော့လားအေးဆိုလိုတာကဘာလဲဆိုဆွတ်လို့တဲ့စိတ်ဓာတ်နဲ့နေတာကိုပြောနေတာပြောစမ်းပါလေဒီစီဥစ္စာတော့ရှိရမှာပေါ့ဒီစီဥစ္စာမရှိဘယ်နဲ့သိစမ်းလဲဒါပေမဲ့ငါဟာလို့မသမနဲ့အဲ့လိုပြောတာသဘောပေါက်လားဟဲ့အဲ့ဒါဆိုမလွတ်တော့လားအပြောက်သွားတော့ကိုယ်စိတ်ထိခိုက်မှုရှိလားဟဲ့မရှိဘူးဆွတ်လို့တဲ့စိတ်ဓာတ်ပြင်းတယ်အဲ့လိုတော့မှာဟုတ်လားကဲခုမောင်ပေါ်နဲ့မအောင်တော့ကြည့်သူပစ္စည်းလို့သတ်မှတ်ထားပြီတော့လူလိုက်ရတဲ့အခါကျတော့မကြည့်နောက်လည်းကြည့်တာပါကြည့်လူတွေဆိုတာယူတာလားဆွန့်လာလားဟဲ့ဆွန့်လို့တဲ့စိတ်ဓာတ်ပြည့်ဒီနေ့တော့ဆွန့်လူရတယ်ဆွန့်လို့တဲ့စိတ်ဓာတ်ပြည့်စိတ်ဓာတ်တင်ဆွန့်လာလားပစ္စည်းပါဆွန့်လာလားပစ္စည်းပါဆွန့်လို့လားလူရတဲ့ဟာကြည့်ပါလားဝတ္ထုပစ္စည်းကနည်းနည်းလေးဆိုတော့ဆွန့်လို့တဲ့စိတ်ဓာတ်အားကပြည့်နေတာဖြစ်တော့ခုချက်ချင်းကြိုးမပေးဘူးလားမလို့ချင်မရတယ်ဆိုအဲ့ဒါပြောတာသူများတွေဆိုရင်ကြည့်ရလာတဲ့ပစ္စည်းတွေသူပစ္စည်းဆိုပြီးတော့ခိုးဝက်အောင်ဖက်ပြီးတော့ဆွေးပြီးမသိစေအောင်တိုင်းထားမှာပေါ့ဟုတ်လားအခုကသူကဆွေးပြီးမသိစေတာလားရှင်ပြန်တော့ရှောက်တာလားဟာရှင်ပြန်တော့ရှောက်တဲ့အခါကျတော့ရှင်ပြန်ကနေပြီးတော့မှရှင်ပြန်လည်းသောတပန်ဖြစ်ပြီးဖြစ်တဲ့အတွက်ရှင်ပြန်လည်းမင်းတို့လူလို့ဖြစ်ပေါ်လာတဲ့မင်းတို့ကိုပဲပစ္စည်းတွေငါနဲ့မဆိုင်မင်းတို့ပဲစီးတဲ့ခံစားကြဘာပေးတယ်လဲဆိုတထေးကြီးရထုပေးတာဘာရထုပေးတယ်လဲတထေးကြီးရထုပေးတဲ့အချိန်ကကျတော့အဲ့ဒီတထေးကြီးရထုတော့ရသွားပြီတော့နေဖို့အနာမရှိဘူးဖြစ်ပေါ်နာမည်တော့ဘာလဲတထေးကြီးဒါမဲ့အဲ့နေဖို့ရှိလားအရှင်မင်းကြီးတထေးကြီးရထုပေးတာတော့ဟုတ်ပြီကြောက်အိမ်ဆောက်ဖို့နေမရှိဘူးကတချတာပါနော်အဲ့ဒါနဲ့ရှင်ဘုရင်လည်းပဲတော့တခုနဲ့ညွညွပြီးတော့
Hori Mombonga me Obrado and the Bido, Diane Pepe, Tipane Eka, Painting the Sui Beleta. Beleta Cello. Ludiane, Dituditari, and the two was seated now, Combo, do a sophomia, could you just champagne? And she would the TGA, and she would Nibu and she would and I saw Bundia, one champagne. Tu nhau si tana con tu nhau le tu bo si tana piang tha no ho da la ma ho la ai lo so la ka to tu si tana con shi de tu si tana con lu we tong ja ai da le ain so pho so pi do mi ni ya de shin ja ti pin de khok ja tu ja lu bo tu de kha ja do shi dong a ne ta thi ji ne pu de ne ya yi phit ni do sui o ri thwat lai ti la mà ông nhìn là tôi lạnh là con đấy bà thắt thật là lấy xíu đi ông mà suy ra lấy sĩ con này ngã sẽ cái gì thế vậy thà bị bà đuổi đi đấy suy với đuổi đấy ông mong bông nam đi đi thế mà đuổi mong bông nào sao lại bỏ chị水系呀，水树；尾系呀，尾树；麦系呀，灰系树。都是的那也算爱，但是我做必须的话，都也是的那我讨看，阿贝的去，我看那种地方去。现在你在开有水东水开，但没不出必须的，都也是的那算安装。你开有水开撇撇撇撇，啊估计不都慢慢的起来的呀，不都慢慢的也不都慢慢的起来的呀，都慢内部哎，不是路数，新片那小了，新片那的来牛土边来了，现在话的天津那开不能哎的呀撇路。这天地个妙开的水屋里去蒙蒙那看上去，好了，但是都个叫怎么说？啾吵了，这他妈用东北弄啥不？啾，不老吵了别讲，弄水不老洗了呗。来是还是的，啾叫，啾，看娘吵，吵来看嘛。都得米啊，是现在的，多旺都得米，都得米啊，都没那没有，有他的都得米啊，奥特拉，都没来奥特拉了，都得米来奥特拉，都得米啊，是现在的，哎，就他那有，啊，配的呀，太过看，啊，没的呀，太过看，都被打光都得米啊。都对底下thành phố khá ở đây đấy, ama sa phố khá, to phố khá, gì chỗ phố khá, ra xí địa phương, cũng không xí xí, tôi tự biết, anh đấy, anh sao bị để chuyện này cho, phải anh hiện tại không có có sợ, mong muốn nào để tự biết, biết đâu có có sợ.现在的不知道的都阿姑讲，阿姑嘛我都讲西瓜乌啥去来的姑，好了，不都讲起来的嘞？现在的不知道讲，不都讲嘞？哦，现在的不知道讲，但是现在的不知道他抢了当家了，哦当家说了他那就在来是来看。讲不牛肉也谁丢接菜呀？来呀，你那丢的嘞。啊，估计讲不牛肉也谁丢接菜来的？现在你不知道说的，现在你不知道不一路上，这不路上，川路上，那把老的嘞，讲不牛是谁丢的？把谁丢的嘞？讲不牛是谁丢的？哎，讲不嘞，啊，被爆了，啊爆。เป็นบอกว่าดีๆนะคุณสวยต้องสวยแค่ไหนแบบเพียบละคุณเนี่ยไอ้ดูเราสวยอะไรมาทันแล้วล่ะไอ้ข้อมูลโดยตีเพื่อนที่แม่พอประตูจ้องขับไปยันเลยเช่นต่างกันต่างกันเนาะ
သူเจ้าခံပြီးရတာဖြစ်တော့အရှင်သာရိပုတ္တရာတွားလျှောက်တပည့်တော်အိမ်တက်ပွဲဒီလိုလုပ်ချင်တယ်ဖေအေးအရှင်သာရိပုတ္တရာလည်းသူ့လာအားကိုးတာဖြစ်တော့ဘုရားရှင်လျှောက်ပြီးတယ်မြတ်စွာဘုရားနဲ့ယဟန်တန်ကငါရဘယ်လိုလဲဟာအိမ်တက်မင်္ဂလာပွဲဘုရားရှင်ကြွားရှင်သာရိပုတ္တရာဘုရားရှင်တို့တာလိုက်တိုက်ပဲသွားရဲမလဲနော်အရှင်သာရိပုတ္တရာလျှောက်ပေးတာဟောရှင်သာရိပုတ္တရာလျှောက်ပေးတော့အရှင်သာရိပုတ္တရာကနေပြီးတော့မှဒီအိမ်တက်တဲ့ပွဲဘုရားရှင်ကြွလာပြီးအရှင်သာရိပုတ္တရာအကြောင်းပြုပြီးတော့ဘုရားရှင်ကြွမယ်တဲ့မောင်ပေါနာအိမ်တက်မင်္ဂလာဘုရားရှင်ကြွမယ်တဲ့ဘုရားရှင်ကြွမယ်ဘုရားရှင်ကြွမယ်တဲ့ဆိုတော့ဟိုးပြိတ္တာတွေအာရပါရလာတယ်လေအဘယ်ရလို့ပြိတ္တာတွေဘုရားရှင်ဆုံးကတာမီတော့ဆုံးကတတရရတန်ဃာတော်တွေကိုကြကြနာနာပြုစုလောက်ကလူရမပြောတဲ့လူကိုလူရအရှင်သာရိပုတ္တရာတပါးတည်းတော့ပြောသေးအခုဖယားနဲ့တန်ဃာဘယ်လိုလုပ်ဟဲ့အားရလောလုံးကြီးဒါဆိုဘူးမပြောလားဟာပြောလို့ပေါ့စိုက်ထမှတက်လည်းချက်နဲ့အားရပါရတန်ဃာတွေဆွမ်းလို့တွေ့လူရပြီဟဲ့ရင်တော့လူချင်းနေတာကြားနေစီရလို့နော်အခုမလူချင်းလားလူချင်းလိုက်ဟာလူချင်းတို့လူရပြီလူချင်းတဲ့အတိုင်းလူမလူနိုင်လိုက်ဟာလူနိုင်ပြီပြောပေါ့စီစဉ်ခံစားခြင်းနဲ့လူစီစဉ်နဲ့ရှိပြောတာပေါ့အခုကလူချင်းနဲ့လူဆိုတော့သူတို့ဘုခံစားဖို့မေးနေတာသူများဘုအိုးတန်ခါလေးလူရပြောအာရနော်အာရဘယ်ပြောစောစောကတော့ထမင်းလေးဆိုးလေးတစ်ထုံနဲ့ရေလေးတစ်ပိုက်နဲ့တော့ပြောသေးတာပူပြောပေါ့အခုကြွလာတယ်လည်းဒီလေဖယားဟုတ်ပူပြောပေါ့ပြောပါအားရပါရဟာတန်ခါလေးလည်းပြုစုလောက်ကြည့်သူတို့ကိုတန်ခါလေးဆုံးနေလိုက်ဒီနေ့မြို့ထက်တတိယတော့ပိုက်ဆောင်ပေးလိုက်ရင်ပြီးပဲဆွမ်းလို့ကထုံးသူတော့တယ်ကွာနော်တော့တယ်မှာတော့အကုန်ကနေလိုက်တော့တယ်လေမြို့ထက်တတိယတက်တော့မဟုတ်ပိုက်ဆောင်ပေးလိုက်ပြီးပဲဘုန်းကြီးဆုံးဘလို့ကထုံးသူဟုတ်မှာမောပေါနာမဟုတ်တို့လူစီးရဲ့ဘဝကနေတက်လာတဲ့တတိယဆိုတော့ဒီမဒီတတ်တော့ဒီတတ်ဖို့အကုန်လိုက်အဲ့ဒါမှတဟတိကဓမ္မဖြစ်တာဖြစ်တယ်လေအာတိကဓမ္မသူများစားသိချင်းနဲ့တောက်သိချင်းနဲ့ဆိုတဲ့စေတနာမေတ္တာကရုဏာပြည့်နေသူတို့ကိုတည်းကနေပို့ပြီးအကျိုးကြည့်တာပေါ့နော်ပြီးလာတဲ့ every day လည်းတတနာကျွေးမွေးအခါဟာတပြောတော့ပိုင်းထမင်းလဲဟိလဲအော်ဘုံနဲ့မမနိုင်တော့ကြပြီးအားလုံးကျွေးပြီးဆိုတဲ့အခါသူတို့ဆိုင်ထဲမှာဘာလို့လဲပီတိဖြစ်နေကြပြောနေကြသူတို့လူချင်းနေတာကြားလာပြီခုမှလူရတာဟုတ်အလူရလို့ပြောအဲ့ဒါအဲ့ဒီပြောစင်းတဲ့စိတ်ကပီတိဖြစ်နော်အားလုံးကနေပြီးကျွေးမွေးပြီးဆိုတော့တရားနာတော့မယ်ဆိုရင်ဘုရားရှိတဲ့ဒီစကလေးချာဘုရားဗာတရားဟောမလဲဆိုတရားနာတော့ဒေသနာအစဉ်6ပါးဟောစိတ်ပါလက်ပါနာရဟိဒီလူနာချင်းနေတာလေကြားလာနေနော်ဘုရားရှင်အဲ့ဒီမှာနောက်ဆုံးကြတော့ဗာလဲတရားအားထုတ်ဒီဟောပြအဲ့ဒါအစားလူဟောတတ်ဖို့လူတွေတန်းနဲ့ပေးတဲ့တန်းနဲ့အကျိုးတရားတွေဒီလအကျိုးတရားတွေနောက်ပြီးတော့နိုင်ရနိုင်မှာရောက်ချင်းရဲ့အကျိုးတရားတွေနောက်ပြီးတော့အဲ့ဒီကနေပြီးတော့မှတရားအားထုတ်ခြင်းရဲ့အကျိုးတရားတွေဟောပြကျိုးတရားတွေဟောပြပြီးတော့တရားအားထုတ်တယ်ဆိုဒီလိုအားထုတ်တယ်အဲ့ဒါနဲ့ပြည့်စည်ဥစ္စာဖះလည်းပြည့်စည်ဥစ္စာပြည့်စုံနေပြီဟုတ်ပြီဘုံနာတို့ဖះဥစ္စာတို့ဒါပြည့်စုံနေပြီပြည့်စုံပြီမဲ့ပြည့်စည်ဥစ္စာပြည့်စုံတဲ့ဘဝမှာအားလုံးပြည့်စုံတယ်လို့ယူဆလို့မရဘူးအသိဉာဏ်ပြည့်စုံမှာဘာပြည့်စုံမှာလဲပြည့်စည်ဥစ္စာပြည့်စုံဖို့လိုတာမှန်တယ်ဒါပေမဲ့ပြည့်စည်ဥစ္စာဆိုတာစာဝတ်နေရေးအတွက်ပဲထောက်ကူပြုတာဘဝအတွက်အထောက်ကူအပေးနိုင်ဆုံးသောအရာဟာဘာလဲဘာလဲတော့အသိဉာဏ်ဘာလဲအသိဉာဏ်ရှိဖို့လည်းလိုသေးတယ်ဘုရားရှင်တရားဟောပြအသိဉာဏ်ရှိဖို့လည်းလိုသေးတယ်အဲ့ဒီအသိဉာဏ်ကမှကိလေသာကိုဖယ်ရှင်းနိုင်တာဘာဝယ်ရှင်းနိုင်တာလဲ
ကိလေသာဖယ်ရှင်းနိုင်မှာကိလေသာဆိုလောဘတွေဒေါသတွေမောဟတွေမာနတွေဒိဋ္ဌိတွေဝိသိကိစ္စတွေအိတ်သားတွေမစ္စရိယတွေကိုကုစာတွေဌိနပိဒအဲ့ဒါတွေဟာစိတ်ရဲ့ရစ်ကြီးတယ်အငြိအကျင့်ဖြစ်တဲ့အဲ့ဒီစိတ်ဓာတ်တွေကိုပါလို့အောင်တိညာနဲ့ရှင်းထုတ်အောင်ဘာနဲ့ရှင်းထုတ်မလဲတိညာနဲ့ရှင်းဒီတနေ့ရှင်းရမလားတရားအထုံးမှရှင်းမလားအဲ့ဆိုတရားအထုံးမရမှာတရားအထုံးတဲ့အခါကျတော့ဉာဏ်ဆိုတာရှင်းရှင်းရှိတယ်ဉာဏ်ကမ္မတက္ကတာသမာဓိဋ္ဌိဉာဏ်ဝိပဿနာသမာဓိဋ္ဌိဉာဏ်ကမ္မတက္ကတာသမာဓိဋ္ဌိဉာဏ်နောက်ပြီးတော့သာနာသမာဓိဋ္ဌိဉာဏ်နောက်ပြီးတော့ဝိပဿနာသမာဓိဋ္ဌိဉာဏ်နောက်ပြီးမဲ့သမာဓိဋ္ဌိဉာဏ်ဖို့သမာဓိဋ္ဌိဉာဏ်အဲ့လိုရှိတယ်အဲ့လိုမျိုးရှိတဲ့အချက်မှာအရှိကြည့်တာကအသိဉာဏ်ဆိုတာကိုပြန်သိတဲ့ဉာဏ်မှာအသိဉာဏ်ရှိဖြစ်တယ်။ဘာဉာဏ်မှလဲပြင်းနိုင်ဝါဟာလို့ထားကြည့်တော့ဝင်မယ်တူပါတယ်။ဘာဉာဏ်မှလဲကိုပြန်သိတဲ့အသိဉာဏ်ပြောစမ်းကိုလို့ပြောတာကိုဆိုတာပေါင်းစည်းထားတဲ့အရာကိုပြောတာကိုဆိုတဲ့စကားလုံးကပေါင်းထားဘာတွေပေါင်းထားသလဲဆိုခန္ဓာ၅ပါးတွေယုံနာ၅ပါးတွေပေါင်းထားဘာတွေပေါင်းထားတယ်လဲအဲ့ဒါဘာလို့ရမလဲတိရဘာလို့မလဲတိရဘယ်လိုတိရမလဲဆိုရှိတဲ့အတိုင်းတိရပြောစမ်းပါစို့ဘုရားရှင်တရားဟောပြနေတာနော်ဘုံနာမေဥဒ္ဒရာမိသားစုနဲ့ပြိတ္တာအားလုံးပြန်ဟောပြရှိတဲ့တိုင်းပြရမယ်လို့ရှိတာကဘာလဲဆိုယုံနာပြောစမ်းဟဲ့ယုံနာဘယ်လိုရှိနေတာလဲဆိုယုတ်ဒီဖောက်ပြန်ခြင်းနဲ့ရှိတောင်းလိုက်ခြင်းနဲ့ရှိနာဒီဘယ်လိုရှိနေတာလဲဆိုတဲ့အခါကိညွတ်ခြင်းနဲ့ရှိတယ်ဘယ်လိုရှိရောက်ဖောက်ပြန်ခြင်းရှိတယ်ဆိုခုဖောက်ပြန်သွားပြီအခုတရားနာလောက်ရှိကြတယ်အိုးတနိုင်တော့ထိုးပြီ၃နိုင်ထိုးဘယ်နိုင်နာကြောင်းလည်းမသိပါဘူးအစားရှိဆုံးရှိနေအခုတနိုင်ခွဲတော့ကြာပြီတော့မပြောတော့ကြာလက်တနိုင်ခွဲဒီငါလည်းမသိဘူးတနိုင်ကြီးကြော်လိုက်ပါတနိုင်ရောကြော်သွားတာအမှားတနိုင်နဲ့15မိနစ်ရှိသွားတနိုင်နဲ့15မိနစ်ရှိပြီဆိုတော့သူ့ကိုပြန်ကြည့်ဆောင်ခန္ဓာကိုအော်ပိုင်းမှာဘာဖြစ်နေလဲညောဟုတ်ပြီညောလဲဆိုတာတခြားလားရောက်လိုက်ရောက်ဆိုရတာပြောအဲ့ဒါမှရောက်စီအပူတွေအတူတွေအရှိတွေအဝါတွေအပြေးတွေအဲ့ဒါကြောင့်မဟုတ်ဘူးရောက်ပေါ်မှာမိပြီးဖြစ်နေတဲ့အရာတွေအဲ့ဒါပြနော်ပိုင်လို့ဝါလို့အပူတို့ရှိတို့တူဆိုတာရုပ်စင်မဟုတ်ဘူးတူရုပ်စင်ကကိုယ်ပါတော့ညောင်းအဲ့ဒါတည်ရချင်လို့တရားရှိဟောနေတာမတည်သေးထားတော့မှာအခုညောင်းတယ်လုံးတည်လက်တည်လားဘာလို့ညောင်းနေတာလဲအကြာကြီးထိုင်လို့ပေါ့ရှင်းနေတယ်ဘာလို့ညောင်းတာလဲအခုညောင်းတဲ့အရာကြီးအငါပါလာတာဟုတ်လားမဟုတ်ဘူးစောစောနာတော့ထမင်းစားတဲ့အချိန်ရှိရလားညောင်းတဲ့အရာမရှိဘူးနော်အဲ့ဒီအချိန်တော့လည်းမရှိသေးဘူးစောစောနာတော့ဗုဒ္ဓံတရဏကိစ္ဆာမိဆိုတော့အညောင်းတဲ့အရာရှိသေးလားမရှိသေးဘူးအခုမှနေချင်းတွေပေါ်လာဟုတ်လားအဲ့ဒီနေချင်းပေါ်လာတယ်ညောင်းတဲ့သဘောလေးဟာအပြောင်းလဲဖောက်ပြန်တယ်ဆိုတော့အဲ့ဒါပြောတာအကောင်းရုပ်ကြီးပြောင်းပြီးတော့အညောင်းရုပ်ကြီးဖြည့်လာအကောင်းရုပ်ကြီးပြောင်းတော့လားအခုရှိသေးလားမရှိတော့ဘူးကြည်ပြောမပြောရင်ရှိဟောနေအောင်ပဲအခုအဲ့တော့ကောင်းတဲ့ရုပ်တွေပြောင်းပြီးတော့ညောင်းတဲ့ရုပ်တွေရောက်လာအဲ့ဒါကြောင့်
ပြောင်းလဲနေတယ်ပြောင်းလဲနေလို့ဘာလို့ခေါ်ရောက်ဟုတ်လားဘာနဲ့ဘာပြောင်းနေလဲအကောင်းရုပ်နဲ့အညောင်းရုပ်ဒီလိုပြောင်းနေတာနော်အဲ့ဒါကိုပဲစကလုံးလို့တင်ပြီးတော့ဖောက်ပြတယ်ကောင်းတာနဲ့မကောင်းတော့ဘူးဆိုတာဖောက်ပြသွားတယ်ပေါ့ဖောက်ပြန်လို့ဘာလို့ခေါ်ရောက်အဲ့ဒီကျုပ်မျက်စိနဲ့မြင်ရတာလားညာနဲ့သိရတာလားညာနဲ့သိရတာပေါ့ကိုခန္ဓာမှာရှိတဲ့ဟာပဲကိုသိလို့ရတယ်သူများခန္ဓာမှာသွားရှိတဲ့ဟာကိုသိလားသိကိုညောင်းနေတာသူများသိလားဟောသူများညောင်းတာသူများသိလားသူဟာသူပဲသိတယ်ကိုကကိုပဲသိတယ်လာတယ်ဆိုတာတော့ဟိုလာတဲ့ကြောင့်လို့ကိုကကိုလည်းသိတယ်သူများသိတယ်အလိုရုပ်ဆိုးတဲ့ကြောင့်ကြီးကကိုလည်းသိတယ်သူများလည်းသိတယ်ဟုတ်လားအဲ့တော့ရုပ်တုနဲ့အစစ်တွေဘယ်လိုကွာသွားလဲရုပ်အတုဆိုတဲ့အပူတွေအပတ်တွေရှိတွေတူတွေအဝါတွေအဲ့ဒါတွေကဘာလဲပကတိမျက်စိနဲ့နေလို့ရတယ်ရုပ်ဒါရုပ်အတုရုပ်အစစ်ကဉာဏ်နဲ့မှသိလို့ရတယ်ဘာနဲ့မှသိလို့ရတယ်လဲသိခွင့်မရဘူးအခုညောင်းနေတာတိချာလေးညာနဲ့ကြည့်ရညောင်းနေဆိုတာဒီနေ့မဟုတ်ညောင်းနေတာကိုညာနဲ့သိရရုပ်စိတ်ကိုကြည့်ရအဲ့ဒါပြောတာနော်အဲ့တော့ညောင်းနေညောင်းနေတော်တော်များများညောင်းနေအများကြီးညောင်းနေတအားကြီးညောင်းနေအများကြီးညောင်းနေအိုးဆွေးချင်းဖြစ်တော့ညောင်းအမျိုးမျိုးမပြောင်းနေဘူးလားတည်တတ်နေတာလားပြောင်းလဲနေတာလားပြောင်းလဲနေတဲ့အတွက်ကြောင့်မြဲသလားမမြဲဘူးလားအဲ့ဒါဆိုရင်ရုပ်အနိုင်စာမမြဲဘူးဆိုပါနိုင်စာရုပ်အနိုင်စာရှင်းပါလူတို့ခံကောင်းတဲ့ဟဲ့တော့လာတာအမောင်းဒီလောက်ထိနိုင်လိုက်ရပြီဆိုတော့ခံကောင်းပါဟုတ်လားပါနိုင်စာရုပ်အနိုင်စာရုပ်ဒီမမြဲဘူးပြောင်းလဲနေတာပဲအစိတ်အဟောင်းပြောင်းလဲနေတာပဲလို့ညာနဲ့တစ်ချက်လေးပဲဖြစ်သိလိုက်ရတယ်ဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကနေဟိုးဝိလာမှာတုံးတာမှာဟောတာ9ရက်လုံးအရာလေးနဲ့နာလာတဲ့လူတွေထမင်းချက်ကျွေးနေတာ9နှစ်9လ9ရက်ထမင်းကြီးချောင်းစီအောင်လုပ်တာလူတနေ့တိုင်းနဲ့တားနဲ့ချီပြီးကျွေးတာ9နှစ်9လ9ရက်လူရတဲ့အတူကြည့်တဲ့ဒီအမြင်တစ်ချက်လေးမြင်တာပို့ပြီးမြတ်တယ်ရှင်းလိုက်ဒါဆိုဟိုလိုလူတဲ့တန်းနဲ့ပေးတဲ့ကန်းနဲ့အနဲ့ဒီလိုသိတာနဲ့ဟာဘာရှိဆိုင်တော့ဒါအကျိုးကြီးသွားညာနဲ့တည့်ရိုက်ကြည့်လိုက်ရတယ်ဒီရောက်ကပြောင်းလဲနေတာပဲလို့ညာနဲ့ပြီးရှင်းလေးလေးတစ်ချက်လေးပဲဖြစ်သိလိုက်တယ်ဆိုရင်ပါအကျိုးတရားတွေဟာပြောမကုန်တော့ဘူးနော်အလူကဘယ်လိုလဲ9နေ့9လ9ရက်ဘယ်လိုကြောင့်လူတာလဲသမီးချောစီအောင်လူတာလေးတိတ်လူနေတာအဲ့တော့ကြည့်တဲ့အလူထက်ဖြစ်ပြတစ်ချက်လေးနေလိုက်ဆိုအဲ့ဒီချက်ကုသိုလ်အများကြီးပို့သွားဒါဆိုဒါနကောင်းဖို့နဲ့နိုင်စားတော့မရောက်တာအတိညာပိုင်းစကင်ဝိပဿနာဉာဏ်ဘာညာလဲဟာတူပိဿမရှိဘူးလူဘုံမရှိဘူးလို့အငဲ့ရှာတယ်ခန္ဓာမှာပေါ်လာလေးကိုစိတ်ရှိလက်ရှိတစ်ချက်လေးပဲဖြစ်သိနေအဲ့ဒီအလူတွေဆန်ဆယ်တွင်းပွဲလုပ်တယ်အလူတဲ့အစပေါင်းတရားမကမြတ်တယ်သဘောပေါက်လားအဲ့ဆိုတဏ္ဍထက်ဘာကပုံမြတ်တာလဲဝိပဿနာဒါဝိပဿနာဉာဏ်ဘာညာလဲဝိပဿနာဉာဏ်အဲ့ဒါဆိုဒီလိုတော့နေရရင်တော့ပိဿာကောင်းလားမကောင်းဘူးခန္ဓာရှိနေတယ်အေးလေးညရောက်တဲ့အခါကျတော့ဒီလိုလုပ်ရတယ်နော်အဲ့ဒါရုပ်နဲ့စားဘုရားဟောပြတယ်နော်နာအနိစ္စနာဆိုတာဘာလဲဆိုအခုတိစိတ်ကြည့်အခုတစ်မျိုးခဏနေတစ်မျိုးခဏတစ်မျိုးဟောအတွေးတွေအမျိုးမျိုးမဖြစ်သွားဘူးလားဘာကိုတွေးနေသလဲအာယုံတွေးနေတာနော်ခုတရားနာနေတယ်တရားနာအကောင်စက်ကညွတ်နေတာအဲ့ဒီညွတ်တတ်လို့ဘာလို့ခေါ်ရလဲဆိုနာဘာလို့နာလို့ခေါ်ရလဲညွတ်တတ်လို့နာပြောစမ်းပါလားဘာညွတ်တော့လဲဆိုအတန်အာယုံရှိတဲ့နေရာကိုညွတ်သွားတယ်ဟောမျက်စိကအရှင်းနဲ့နေတဲ့နေရာကိုစက်ကညွတ်သွားတယ်ညွတ်ပြီးကြောက်သွားတယ်ဟုတ်လားနောက်တစ်ခါနှာခေါင်းနဲ့အနောက်ဝင်အနာဘာလဲစိုက်မညွတ်တော့လားညွတ်သွားတယ်ညွတ်တယ်လို့ဘာလို့ခေါ်နာ
ပတ်သက်တဲ့အရာတွေချိုးချင်းငါစဖန်ဟာစားနေတဲ့အခါမှာဆက်ကအဲ့ကိုမညွတ်နေဘူးလားညွတ်နေလို့ဘယ်လိုခေါ်နာဟုတ်ပြီတခါတည်းကတော့အဲ့ဒီမှာခန္ဓာကိုယ်အခုညောင်းနေကြတယ်ကဲတယ်ခဲတယ်ဆိုတော့အဲ့ကိုမညွတ်သွားဘူးလားညွတ်လို့ဘယ်လိုခေါ်နာဟုတ်ပြီဘသူနဲ့မှမရှိဘူးတယောက်တည်းတခါနေကြည့်ပါလားဟိုနာတွေးသလိုက်ရောက်ဖို့နေရဟေဟိုစီတွေးလိုက်ရခင်တွေးလိုက်တကယ်ချင်းတွေးလိုက်ဟုတ်လားမင်းကပြောစနေလူပြူတွေးလိုက်လူကြီးတွေဆိုနေတာသမီးကြောင့်တွေးလိုက်လူကြီးတွေချုပ်ပြီးအထင်ကြီးလို့မရငယ်ငယ်တုန်းကြီးသက်ထားတာမှဆော့တွေးနေတာအရင်ကနေခဲ့ဘူးတဲ့ကြားခဲ့ဘူးတဲ့အဲ့ဒါတွေမတွေးနေဘူးလားတွေးနေလားအဲ့ဒါတခြားလားနာလားခုတမျိုးတွေးခုနတမျိုးတွေးခုနတမျိုးတွေးခုနတမျိုးတွေးဆိုတော့ကမြဲလားမမြဲဘူးလားနာဘူးထင်ရှားနော်ဒီနာတရားဟာတစ်ခုတည်းလားတစ်ခုပြီးတစ်ခုဖြစ်နေတာလားအခုတွေးတမျိုးခဏနေတွေးတမျိုးခုနတမျိုးအဲ့ဆိုတစ်ခုပြီးအဟောင်းပြတိဖြစ်အဟောင်းပြတိဖြစ်အဟောင်းပြတိဖြစ်နေစဉ်ဆက်နေတယ်ပေါ့အခုတွေးရတမျိုးဒီအတွေးပြောက်ပြီးမှနောက်တွေးတစ်ခုပေါ်နောက်တွေးတစ်ခုပြောက်ပြီးမှနောက်တွေးတစ်ခုပေါ်ဟုတ်လားအဲ့တော့တွေးနေရင်ကနေမြင်နေတဲ့ဟာကိုစိတ်ပြောသွားတယ်ဟုတ်လားကြည့်နေတဲ့အပန်ချလိုက်ဘယ်သူဆိုတော့အလန်းခေါ်တာအတန်တော့တစ်ခါပြောက်သွားခဲ့တယ်အဲ့ဒါဆိုရင်ဒီစိတ်ကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုမဖြစ်နေဘူးလားတစ်ခုပြီးတစ်ခုဆိုတာဆိုကြတဲ့ကိုကမပြောင်းလဲနေဘူးလားပြောင်းလဲနေတာလားဟဲ့ပြောင်းလဲနေတဲ့ဆိုကြတဲ့ကဒီနာတရားမြဲသလားမမြဲဘူးလားမမြဲဘူးဆိုနိုင်စားလားနိုင်စားလားအနိုင်စားဘာနိုင်စားလဲဆိုနာအနိုင်စားပြောစမ်းမလားခဏဆိုရင်ရုပ်အနိုင်စားနာအနိုင်စားပေါ်ပြီးပြောက်တည်ပြီးပြက်လို့နိုင်စားတစ်ခုမှမြဲတာမရှိဘူးဟောင်းပြောက်လိုက်အတိဖြစ်လာလိုက်ဟောင်းပြောက်လိုက်အတိဖြစ်လာလိုက်ခန္ဓာကိုယ်ထဲမှာဒီလိုဖြစ်နေတယ်နော်အဲ့ဒါကိုဘာလို့မလဲနားလည်အောင်လုပ်ရမယ်ဘာလို့မလဲအဲ့ဒါတဘောပင်ကိုပကတိအရှိတဘောရှိတဲ့ပြရမယ်ဆိုတာအဲ့ဒါကိုပြောတာတဘောပေါ်လိုက်ပေါ့ဘယ်ကနေပြီးတော့အဲ့ဒါကနေပြီးတော့မသိဘူးဆိုရင်တဲ့အဲ့ပုံမှာဘာလို့အတွေးတဲ့ကနေပြီးစိတ်ကြီးအာယုံကြီးများပြီးတော့လောဘဒေါသမောဟတွေဖြစ်သွားတယ်မသိရင်လောဘဒေါသမောဟဖြစ်တယ်လောဘဒေါသမောဟဖြစ်ပြီးတော့သောကပရိဒေဝဒုက္ခဒေါမနတာတွေဖြစ်တယ်နော်သိတယ်ဆိုရင်ဘာဖြစ်တယ်လဲဆိုဉာဏ်ဖြစ်တယ်သိမှဖြစ်တယ်လေဉာဏ်ဖြစ်တယ်ဆိုရင်ဉာဏ်ကဘာကိုသိအောင်တတ်တယ်လဲကိလေသာကိုသိအောင်တတ်တယ်ဘာကိုသိအောင်တတ်တယ်လဲတနည်းအားဖြင့်လောဘဒေါသမောဟကိုဉာဏ်နဲ့ခန္ဓာတစ်ခုသိနေတယ်ဆိုရင်လောဘဒေါသမောဟကိုမောင်းထုတ်ပြီးတတ်ဖြစ်နေတယ်ဟုတ်လားခန္ဓာတစ်ခုသိနေဖို့ဒီတာလေအရေးကြီးတယ်ပေါ့ပါသိနေဖို့လေဟောခန္ဓာတစ်ခုသိနေရမယ်ရုပ်ဆိုတဲ့ရုပ်သိနေရမယ်ပေါ့ဘယ်အထိသိရမလဲဆိုအပြောင်းအလဲအထိသိရမယ်နာဆိုရင်လည်းနာသိနေရမယ်ဘယ်လိုသိရမလဲဆိုအပြောင်းအလဲပြောင်းလဲနေတဲ့သဘောကိုသိအောင်အထိသိရမယ်အဲ့လိုသိနေတဲ့အချိန်မှာလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးဆိုပါစို့ဝင်လေနဲ့ထွက်လေနဲ့ဝင်လေလုံနေဝင်လေထွက်လေတဲ့နေအတွေးမရှိဘူးတဲ့နေတဲ့အချိန်မှာအတွေးသားပြီဆိုကြတဲ့ကဒီမှာမတည့်တော့ဘူးရှောင်ပြောဟာလားတဲ့နေတဲ့အချိန်မှာဘယ်သူရှိနေလဲဆိုရင်ဉာဏ်ရှိတယ်ဘာရှိနေတယ်လဲဟာဉာဏ်ရှိနေတဲ့အချိန်မှာအတွေးမရှိတော့ဘူးအဲ့ချိန်အတွေးကအစတော့ဝိဝိတခါဝင်မှာပေါ့ကြိုင်နာနိုင်တော့ရင်မဝင်တော့ဘူးကွာအတွေးနေသွားတယ်နော်အတွင်းနေတော့ဘာဖြစ်တယ်လဲဆိုလောဘတွေဒေါသတွေမောဟတွေမာနတွေနေသွားတော့သဘောပေါက်လားလောဘဒေါသမောဟနေဘာဖြစ်တယ်လဲဆိုနေရထိုင်ရတာလွတ်လာတယ်ရှင်းနေပြီငြိမ်းချမ်းတယ်ပေါ့ဟုတ်လားအဲ့ဒီကနေပြီးတော့မှတဖြည်းဖြည်းတိအောင်လုံးသစ္စာထင်လာတယ်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဆိုတဲ့သစ္စာ၄ချက်တစ်ပြည့်နဲ့ထင်လာတယ်အဲ့ဒါဘုရားတရားဟောပြနေတာဟိုမှာမောပုံနာတို့မဲ့ဥဒ္ဒရာတို့သာသမီတို့ဒုက္ခနာကိုဘုရားဟောတဲ့အတိုင်းယုံနာတယ်မျက်စိမှန်ပြီးကြည့်တဲ့အခါတော့တကယ်ချင်းနေတဲ့ဒုက္ခနာဟိုယုံတဲ့ဥဒ္ဒရာဖြစ်ဒီနောက်ဖြစ်ရောထင်ဟိုကြည့်လိုက်တဲ့ဘုရားဟောတဲ့အတိုင်းပဲယုံလည်းမပြေဘူးဒီနာလည်းပဲဟိုနဲ့တိလိုက်ဒီနဲ့တိလိုက်ဟိုနဲ့တိလိုက်ဆိုတော့မပြေဘူးယုံလည်းမပြေနာလည်းမပြေပါလားမမြင်ဘူးလို့သိတဲ့အချိန်ကကျတော့အဲ့ဒီအတိအချိခံပြီးဘုရားဘုရားရှင်သစ္စာတင်လိုက်တာအဲ့ဒီမမြင်ချင်းဆိုတဲ့ရုပ်တရားဟာလည်းပဲဒုက္ခသစ္စာပဲ
好，地里嘞，表来的地里嘞，下那边都看得上嘞，包来也都看得上，都特别许多的。哎，你都看得上，把我拿来说，年年地呀的，地都看出来哈，撇清样嘞，撇清出来哈啊，小难度也撇清，哎，那地都看得上，哎，那不急，他都看得上，都看那龙子，最来的前提的那种。那松家的话呢，你就看你求松我妹妹，都看松也把什么来着？都看松也，去别松了，去别都看松来，来帮你无恙呢，来修的。第二地的那松，你用球来看着，看到撇手球瓜，都要是路球瓜里面70年来的，70年来帮70年来的，好了，买看是地。你来别的钱看着都包拉上去，阿里的钱都把撇抓来了，这样手段的多大帮地吧要呀，把地的嘞，多大帮地皮，多大帮说的把来帮大看你不抓来，多大帮说的把来帮我大看你，把你拿来的买年大。把人家那里，他每年的正面秘书一地不过，被篱笆大家摆到了，都这样，那也来没家伙，台上来没撇头，别家来没撇头，都这个来没撇头，不话谁吃啊？他当不了了，被篱笆家里头洗了我，到这边撇比的不过，这样俺们抽回来，没得那种，没的。当不了这小老板都没讲那里，老客人没讲我俺不都看，公路。被兄弟里头，被要谁的阿不都干，没那撇大来的，被没有那种做，那他那边做，被我要谁的不光我被都慢慢老我到了办事了，培养我们用几的，第二我们用几的，等下我们用几的，刚刚也就我们用几的是别撇抓了，用几为了嘛旁来出来看，秘密第二秘密用几，到了把这卖。撇到那边说，哎，你不过对口有啥的，公路交哇，地娘地干那么给不他了，喏，必须有啥不嘛，那么给他了，地娘地干他了，都不哇，再看到嘛，地娘了，都没吃面路，地前地早不是地娘呢，地面大嘞，喏，地下嘛那么找到我，他说地下嘛找到来，来呀，个地娘那里头。只要那边对一段，那地要那边的那帮外面都不足对抓的，但是到这帮票政府不讲了，讲的喏，讲到这里这样靠那个我家讲，讲来，改进，aku ngomong那边我们米大的时候啊，把票到边来时，讲喏，到这帮来全国家比，现在的不给他讲抗不用。啊，像当家说的，哎嘛，老家对就是话对，本来亲戚的，不多老给怎么办？老西的怎么办呢？不要本来那老家咱都对，哎咯，所以那种啊，当家说的哈，老家也就是话我上月的当家的，哎咯，当家讲比了嘛，aku老基也就那的提点好吧，老公的啦也就那的提撇吧，喏，老公的啦也就那吧喽，达、地拉、杜达、沙嘎。Penya, kiri, utapa. Era tudo com ouça, jirana, kunapa. Biasa balik. Toda bang siapa yang jadi menawi. Tada dia le sidawi, tila le sidawi. Buhu dari, kandane pat ada buhu dari le kono sidawi. Tuda saka, dua tangan le. Kadang dia popio lah. Bubilu, bilu dampekan ada. Bubilu, warna apa no? Tuda saka. 对呀，小男也讲究了，都快抢那来的到底。现在没讲木老啊嘛，大些方老爷头做，一家子家同在没表演头，他们表演不来了，为啥个是一家子家表演的嘛？到底买没安装电来的做，到底买所谓安装的电路不听呢？到底买来安装电的，为啥个装嘛是？可能那每个人干的为了，到底买骗他呗，他们。一家差别的，一家差别的嘛，一场对的，大都比本来要每都是难写的，那懂吧？
သောတပန်ပဲသောတပန်ဆိုတဲ့အိမ်ထောင်မတရားတော့ဘောအဲ့လိုဆိုဘလို့လုံလုံးလို့မတွေးနေနဲ့သောတပန်ရဲ့အိမ်တော်သောတပန်ဆိုတာအမြင်ပြောင်းသွားတာပဲရှိတာဟုတ်ဘယ်လေးပုံတကားပိုက်သွားနော်လူလောကမှာသူများပြောသလိုပဲပြောတယ်ဒါပေမဲ့မကောင်းမှုအကုသို့မလုပ်တော့ဘူးဟုတ်လားအဲ့ဆိုမတန်ရှင်းတော့လိုက်တူလုံလို့မရောက်လားကဲကောင်းပြီတရားများသွားပြီဒီလောက်ဆိုတော်တော့မုံပုံနာတစ်ထည့်ဖြစ်တဲ့အကြောင်းပေါ်ပါဒါနအကျိုးရဲ့ဝိပဿနာအကျိုးရဲ့ပြောစမ်းပါလေနော်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့တလုံးတည်းပြောရမယ်ဆိုဆုံးလွတ်တတ်ဖို့လိုအပ်တယ်ဒါပဲပါတယ်လေအခုသူတို့မညာပညာတိရောက်သွားတာဘာအခြေခံတာလဲဆုံးလွတ်ခြင်းကိုအခြေခံဆုံးလွတ်တတ်မှာလွတ်တတ်တယ်နော်အရာအလုံးအရှင်းပြေတယ်ဟုတ်လားဆုံးလွတ်တဲ့စိတ်ပြည်စည်းအောင်တော့ဆုံးရမလားကိုအတွင်းနဲ့ညှိကပ်တဲ့စိတ်ကိုဆုံးရမလားကိုအတွင်းနဲ့ညှိကပ်တဲ့စိတ်ကိုဆုံးတာအဲ့မှာလွတ်တတ်လာနေတတ်တယ်နော်ကဲဟုတ်ပြီအဲ့ဒါဆိုဒီတင်းဆုံးလို့ရမလားတရားအထောက်မလားဟဲ့တရားအထောက်မှဆုံးတတ်တာမဆုံးတောင်းနော်အဲ့တော့တရားအထောက်ကိုမကောင်းလားကောင်းရင်ဆက်လက်ပြီးတော့ကြိုးစားကြအထောက်ကြခုမမောင်နာနေမယ်ဥဒ္ဒရာကြီးလောကီယတနာတတိမတဆင့်လောကုတ္တရာယတနာတတိကြီးဖြစ်သွားကြသလိုသူတို့ဒီသူသမီးရနေအတိသူတို့အတွက်တရားထိုင်ဖို့ဆိုတဲ့အခန်းတော့ထားပေးတဲ့အတိုင်းသူနေရာငါနေရာတရားထိုင်ကြတယ်တအိမ်လုံးတရားထိုင်သူသမီးလည်းတရားထိုင်သူအဖေလည်းတရားထိုင်သူအမေလည်းတရားထိုင်ပျော်စရာကြီးပေါ့လောကလောကောမှာစာဖို့လည်းမပူရတော့ဖို့လည်းမပူရသူ့အလုပ်ဆိုသူများတွေလောက်ပေးချင်တာအချမ်းရနေနဲ့အချွေဦးရနေနဲ့သူတို့တရားထိုင်တရားနာတာလည်းပဲအဲ့ဆိုပျော်စရာကောင်းလိုက်ဒီတိုင်းပဲဆက်လက်ပြီးတော့ကြိုးစားပွားများအထောက်ကြပါစေကုန်သတိအထောက်နိုင်တင်လည်းပဲလွယ်ကူသောအကျင့်လင်းမြန်သောအသိဉာဏ်တို့ဖြင့်မဲ့ဖို့နိုင်ပန်သို့လွယ်ကူလင်းမြန်စွာသိမြင်ခွင့်ရနိုင်ကြပါစေမေတ္တာပို့မယ်လိုက်ဆိုကြယနေ့ရောက်လာတို့သူငါချမ်းသာကိုယ်သိမြဲပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေဤတော်တွင်မှာနတ်များစွာချမ်းသာကိုယ်စိတ်နေပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေဤတော်ပေါ်ရောက်လာမြတ်သူငါချမ်းသာကိုယ်စိတ်နေပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေလုံးစုံများစွာတတဝါချမ်းသာကိုယ်စိတ်ပြဲပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေကောင်းကျိုးလူရဆန္ဒပြေဝကြပါစေယနေ့ယခုအချိန်ကာလသမယတို့၌မိမိတို့သည်တသောမြတ်သောလူဝဲဝတ္ထုအစုစုတို့ကိုလူတိုင်းရတဲ့ဒါနကုသိုလ်ကံစေတနာနှင့်တရားပနာမြေအချိန်ကာလအတွင်း၌မိမိတို့သည်တသောမြတ်ဆောင်ထိန်ဆောက်တည်ရတဲ့၅ပါးသီလအစရှိတဲ့သီလကုသိုလ်ကံစေတနာဒါနအကျိုးဝိပဿနာအကျိုးနဲ့ဆက်စပ်ပတ်သက်နာခံမသားတဲ့ဓမ္မသဝနာကုသိုလ်ကံစေတနာတရားနာပြီးဒီအချိန်ကာလအတွင်းနဲ့ဝိနည်းသတ္တဝါတွေကိုကျမ်းမာရာကျမ်းမာကြောင်းချမ်းသာရာချမ်းသာကြောင်းနဲ့ဆက်စပ်ပတ်သက်ဘုရားရတဲ့မေတ္တာဝါဒကုသိုလ်ဤသို့မြတ်မြတ်ပေါင်းပါသောကုသိုလ်စုစုတို့ကြောင့်